ဘာလို့ဟိုတရားလာနာကြတာလဲတရားသိဖို့ပါဘုရားဟုတ်လားပြန်ပြောကြည့်စမ်းရည်ရွယ်ချက်မှန်မှုလို့ရတယ်နော်ဘာလို့ဟိုတရားလာနာကြတာလဲတရားသိဖို့ဘာဖြစ်လို့တရားသိခြင်းရတာလဲဟောအဲ့ဒီမှာဦးဇင်းတို့သူတော်ကောင်းတို့တို့တို့မစဉ်းစားမိတဲ့အချက်တွေအများကြီးပေါ့ကွာအခုလူဘဝရောက်လာတဲ့လူပြည်ရောက်လာတဲ့အခိုက်မှာလူဘဝရဲ့အနှစ်သာရဟာဘာလဲလူဖြစ်ခိုက်ကလေးမှာငါတို့ဘာတွေလုပ်ကြမလဲဘာတွေလုပ်သင့်တယ်လဲကဲအဲ့ဒါလို့စဉ်းစားကြတဲ့လူနဲ့မစဉ်းစားတဲ့လူဘယ်တင်းကများမစဉ်းစားတဲ့လူကများကိုယ်နဲ့တရားပွဲလေးရှိတယ်ဟေးသွားရအောင်သွားရအောင်ဆိုတော့လိုက်လာတာရွယ်ချက်ကြီးကြီးမားမားမရှိတဲ့လူကများတယ်ဒါတော့ဒီတရားပွဲကနည်းနည်းထူးကြပါလေဘာလို့လဲဆိုတော့ဟိုးတရားပွဲပင့်ထားကြတဲ့ကရင်တရားတောင်းနေကြတယ်နော်ကျောင်းမှာလည်းလာတောင်းထားတယ်အွန်လိုင်းပေါ်မှာလည်းသူတို့တောင်းနေကြတယ်လန်စွန်တရားပွဲ23ရက်နေ့မှာမတရားတောင်းပါတယ်သူတို့ဒေဝဒုဒ္ဒသုံးယမမင်းစစ်ခံတရားကိုတောင်းမယ်ဆိုပြီးတော့သူတို့ကြွေးကြော်ထားကြအဲ့တော့ဒါကိုဦးစင်သိပါတယ်သိလို့မေးကြည့်တယ်တရားနာလာတဲ့ပရိသတ်တွေနော်ဦးစင်ကဘာလို့ဒီလိုမေးခွန်းမျိုးတွေမေးတာလဲလို့မေးဒီယမမင်းစစ်ခံဆိုတာလဲတကယ်တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဘုရားဖြစ်တော်မူပြီးတော့ဗောဓိပင်နဲ့ရွှေပလင်ပေါ်မှာဘုရားဖြစ်ခါစရှေးဥစွာညာဥယံမှာပုပ္ပေနိဝါသညံပုပ္ပေနိဝါသဆိုတာရှေးရှိကဘဝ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 တွေဖြစ်ခဲ့တဲ့ဘဝတွေကိုပြန်ပြီးတော့မြင်နိုင်စွမ်းရှိတဲ့ညံအဲ့ဒီညံရလာတော့ဩတလိဆံဖြစ်လိုက်ပြိတာဖြစ်လိုက်ငရေရောက်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်ဗြမပီရောက်လိုက်ဩငရေပြန်ဆင်းလိုက်အဖန်မှန်ထက်ထက်ဖြစ်နေရတဲ့ဘဝသန္တရာကြီးကိုသူဟာဘောဓိပင်နဲ့ရွှေပလင်ပေါ်ကလေးကတွေ့တယ်သိတယ်အဲ့ဒီပုပ္ပေနိဝါသအဘိညာဉ်နဲ့ဒိဗ္ဗစကုအဘိညာဉ်ပေါင်းပြီးတော့မှအာသဝက်ခရညံဒီလောကကြီးဟာတကယ်တော့မွေးလိုက်သင်လိုက်နဲ့ဘာမှအနှစ်သာရမရှိဘူးအနှစ်သာရကင်းမဲ့နေတဲ့တန်တရာပဲဒီတန်တရာကလွတ်မြောက်ခြင်းသာအကောင်းဆုံးဆိုတဲ့ဉာဏ်ပေါ်လာပြီးတော့သူကိုယ်တိုင်သိလာခဲ့တဲ့တရားဒါပေမဲ့အဲ့ဒီတရားကိုဖျားဖြစ်ဖြစ်ချင်းမဟုတ်နိုင်ယုံကြည်သူလေးစားသူတန်ဖိုးထားသူတရားတော်ကိုလိုချင်တဲ့လူတွေတွေ့အောင်စောင့်ရတယ်။စောင့်ပြီးတော့မှသာဝတိပိဇေတဝံကျောင်းတော်မှာသာဝကတွေစုံအကသာဝကမဟာသာဝကအတိတိရှိကြိတ်စုံပြီးတော့တရားနာကံပရိသတ်ထဲကလည်းအရိယာသူတော်ကောင်းတွေအများကြီးပေါ်လာမှဟောခဲ့တဲ့တရားအဲ့ဒီတရားကိုတို့ဒီနေ့ဒကာဒကမတွေတောင်းထားတယ်။တောင်းထားတဲ့လျှောက်ဦးစင်းကပြန်ဟောမယ်ဥစဉ်ကဟောဝိဒ္ဓတရားပြန်ဟောတာတော်တော်ရှားပါတယ်အဲ့တော့အခုလည်းဒီတရားကိုပြန်လဲတောင်းဆိုတဲ့အတွက်ဟောမဲ့တရားဖြစ်ပါတယ်အဲ့တော့အခြေခံအတိလေးတွေအရင်နိုးကြားလာအောင်ဥစဉ်တို့လုပ်ဖို့လိုတယ်အဲ့တော့အားလုံးအခုတရားလာနာတာဗာသိကျင်လို့လဲတရားသိတော့ဗာထူးတယ်ပြီးတော့တန်တရားတစ်ချောက်လုံးမှာတရားမသိခဲ့တဲ့အတွက်အတိတရားမရှိခဲ့ဘူးတရားမသိတော့အတိတရားမရှိတော့တရားနဲ့လျော်အောင်မနေတတ်ဘူးရောင်းပြန်နေရှောက်မပြောနဲ့နော်ခိုးဘက်ဒီဘက်အပြန်လန်ပြောဘယ်ပြီးမလဲကွာမင်းတို့ကမုံလုံးစက်ကူကပ်ဖြစ်နေမှာပေါ့နော်အဲ့တော့နားထောင်ရအောင်တရားသဘောကအဲ့ဒီတရားသဘောကသံမင်ညတရားမဟုတ်ပါဘူးလေးနဲ့ပါတယ်အဲ့တော့အခုဒီလိုခမ်းမနဲ့သူတော်ကောင်းတို့ခန်းခန်းနာနာနာရတဲ့အချိန်အဲ့တော့ဆူညံဆူညံအတန်နေအတတ်နိုင်ဆုံးဖိမ့်ပေးပါ
ဒီတရားဟာမြတ်စွာဘုရားတို့တောင်းမှဘုရားတဆူပွင့်တိုင်းပွင့်တိုင်းမှာတကြိမ်သာဟောတဲ့တရားဘယ်သူကမှတောင်းပန်လို့ဟောတာမဟုတ်ဘူးဘုရားရှင်တို့ရဲ့ဓမ္မရာယခေါ်ကိုခေါ်တဲ့ခေါ်တိုင်းလို့ခေါ်ရတဲ့တရားပြီးတော့မြတ်စွာဘုရားတို့ဒါလည်းခေါ်နိုင်တယ်တရားဟုတ်ဗလားဒါဖြင့်အမတန်တန်ဖို့မရှိဘူးလားရှိတော့အလုံးတန်ဖို့ထားတတ်ဖို့လိုတယ် ဦးဇင်းကမြတ်စွာဘုရားတရားကိုတော့အချင်းကြီးအဖြစ်မခံနိုင်ဘူးအဲ့တော့အလုံးတန်ဖို့ထားတတ်ဖို့လိုတယ်ဦးဇင်းကမြတ်စွာဘုရားတရားကိုတော့အချင်းကြီးအဖြစ်မခံနိုင်ဘူးအဲ့တော့အလုံးအလေးနဲ့ထားပြီးနားထောင်ကြဖို့နေမသိဘူးကဲအဲ့တော့အတိတ်ကတရားမသိကြတော့တဲ့အတိတ်တရားမရှိဘူးတဲ့ကိုကိုယ်တိုင်သိထားတဲ့တရားမရှိဘူးတရားသိမရှိတော့တရားနဲ့လျော်အောင်မနေတတ်ဘူးကာယကံအမှားဝစီကံအမှားမနောကံအမှားမလုပ်ဘူး
ဖြစ်တယ်အကုသို့ဖြစ်တယ်တရားနဲ့လျော်အောင်မနေတတ်ဘူးဆိုတော့ကာယကံအမဝစီကံအမမနောကံအမတွေလို့တော့အမဆိုတဲ့အတိုင်းကုသိုလ်လားအကုသိုလ်လားအကုသိုလ်ဒီကောင်းကျိုးပေးတတ်တဲ့တရားလားဆိုးကျိုးပေးတတ်တဲ့တရားလားဘယ်သူကိုဆိုးကျိုးပေးမှာလဲအဲ့ဒီအကုသို့ပြုသူကိုဆိုးကျိုးပေးမှာဒါဖြင့်အပြစ်ဖြစ်တယ်ဘာဖြစ်တယ်အပြစ်ဖြစ်တော့ ဆင်းရဲတယ်ဘာဖြစ်ဖြစ်တော့ဆင်းရဲတယ်အပြစ်ဖြစ်တော့ပြစ်ဒဏ်မသိဘူးလားပြစ်ဒဏ်တင့်တဲ့လူတွေမှာငရဲတလိမ့်ဆန်းပြိတ္တာအတူတကယ်ဆိုတဲ့အပယ်လေးပုံကိုသွားရအောင်လားမသွားပါဘူးကဲအဲ့ဒီအပယ်လေးပုံကချမ်းသာတဲ့ဘုံတွေလားဆင်းရဲတဲ့ဘုံတွေလားဆင်းရဲပါဘူးဂျင်းနာတယ်နော်အဲ့တော့အခုတရားသိကျင်တာဘာဖြစ်လို့ရောဆိုတော့အတိတရားလေးတွေရအောင်လို့ပါဗျာဘာဖြစ်လို့တရားသိတော
ော့တရားနဲ့လျော်အောင်နေတတ်တယ်ပြန်ပြောတရားနဲ့လျော်အောင်နေတတ်တယ်ကိုယ့်ရဲ့ကာယကံဝစီကံမနောကံနေ့စဉ်ပြုနေတဲ့အမှုတွေမရှိဘူးလားအဲ့ဒီအမှုတွေမှာတရားမသိတဲ့လူနဲ့တရားသိတဲ့လူဘသူကမြတ်တယ်လေမြတ်တယ်ဆိုတဲ့စကားလုံးမှာနှစ်မျိုးเนาะမြင့်မြတ်တာတစ်မျိုးအမျက်ထွက်တာတစ်မျိုးအခုလူလောကမှာနေခိုင်းမှာတရားမသိတဲ့လူတွေကနေစဉ်တရားသိသည်ဖြစ်စေမသိသည်ဖြစ်စေနေ့တိုင်းမင်းတို့ကာယကံဝစီကံမနောကံတွေမလုပ်အောင်လားလုပ်နေရတော့တရားမသိတဲ့လူကကိုလုပ်တဲ့ကာယကံကိုကုသိုလ်ဖြစ်အောင်စနစ်တကျလုပ်နိုင်ပါမလားဝစီကံကိုကုသိုလ်ဖြစ်အောင်စနစ်တကျပြောတတ်ဆိုတတ်ခြင်းရှိပါမလားမရှိဘူးကိစ္စပြီးတော့ဘုအရေးကြီးတယ်ညာတိုင်းညာရိုက်မယ်လေတိုင်းရင်လေတိုင်းမယ်ဂုံးတိုက်တိုင်းရင်ဂုံးတိုက်လိုက်မယ်တိမ်ဖြင်းပေါ့ပြတဲ့စကားနဲ့သူတို့ဘာသဘောကြအောင်ပြောတိုင်းရင်ပြောပလိုက်ဟုတ်ပလိုက်အိုးရှိမှာအိုးရှိမှာတို့နိုင်ငံလိုပဲအငိမ့်ကနေအဲ့တော့အဲ့အငိမ့်တို့ဇတ်တို့ဆိုတာအောက်ကလူတွေသဘောမကြကြအောင်မဟုတ်ကဟုတ်ကအကုန်လျှောက်မပြောအောင်လားပြောရအဲ့ဒါအကျိုးရှိတဲ့စကားလားအကျိုးမရှိတဲ့စကားလားဒါပေမဲ့အဲ့ဒီစကားစီကုသိုလ်လားအကုသိုလ်အကုသိုလ်အဲ့တော့အာယူအကုသိုလ်ဖြစ်ပြီဆိုကြတဲ့ကံလောက်တာချင်းအတူတူအကုသိုလ်ဖြစ်အောင်လုပ်လိုက်ပြီဆိုတော့ဒီပုဂ္ဂိုလ်မြတ်သလားရှုံးသလားဟောဒီမှာတရားနဲ့လျော်အောင်မနေတတ်တော့အပြစ်ဖြစ်လာအပြစ်ဖြစ်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာတပြင်းပြင်းအမျက်ထွက်လာမလားအရှုံးပေါ်လာမလားဟောသူလေးသူရထားတာလူဘဝလူဘဝမှာလူဘဝနဲ့မထိုက်တန်တဲ့အကုသိုလ်ကံတွေလုပ်လိုက်ပြီဆိုရင်ဒီပုဂ္ဂိုလ်ဟာလူဘဝတောင်ပြန်ဖြစ်ဖို့အေးလူသင်လို့လူပြန်ဖြစ်ဖို့ကိုမလွယ်တော့ရှင်းလားဘာဖြစ်လို့လို့ဆိုတော့ဘာမသိလို့တရားမသိတော့အတိတရားမရှိဘူးပြန်ပြောအတိတရားမရှိတော့တရားနဲ့လျော်အောင်နေတတ်ထိုင်တတ်ပြောတတ်ဆိုတတ်ကြံတတ်စီတတ်မရှိတော့အကျံစီကလည်းအမှားအပြောဆိုလည်းအမှားအလုပ်အကိုင်းလည်းမထမ်းတော့အခုကအကျိုးဆောင်ဖွဲ့တယ်ငါကြည့်နေတာနော်တယောက်နဲ့တယောက်စိတ်တိုင်းမကြအော်လိုက်ကြဟင်းလိုက်ကြဒေါသဖြစ်လိုက်ကြစိတ်ကောက်လိုက်ကြနင်မရှိဘူးလားအေးလုတာတော့ကုသိုလ်ရေးပဲပြီးတော့နှောင်ချိန်ချနေကြကုသိုလ်ဖြစ်လားအကုသိုလ်ဖြစ်လားဘာမသိလို့တရားမသိလို့တရားသိတဲ့လူကအရှုံးမခံတော့စကားပြောကုသိုလ်ဖြစ်အောင်ပြောမေတ္တာနဲ့ရှင်တဲ့စကားကရုဏာနဲ့ရှင်တဲ့စကား
จะมาเนี่ยลีออะไรสักอ่ะอ๋อสังกาพี่ว่าอะไรกันไอ้ช่วงมาปองพี่ว่าเช่นนั้นกูก็ไหนเนี่ยรู้ไว้กูก็จีเจเนี่ยรู้ไว้ไอ้ยาเยาเนี่ยรู้ไว้สูบพี่ว่ากูก็มีเนี่ยรู้นิจเจเนี่ยรู้ว่าพี่บินเนี่ยช่วงเช่นเจ้าเฮ้ยเขาเช่นเจ้าพี่อะไรไปสูบเลยไอ้พวกกูดีเลยน่าเบื่อมากมีเนี่ยเดี๋ยวมีมาไม่พี่ดอกมีอยู่มาไม่พี่ดอกอ๋อตัวบ้านละ กูสังเกตคงอ่ะกูอ่ะมีอยู่พี่เอาน้องจะใช่ไหมไอ้กูออนไลน์เงาไล่เดือดรู้ๆอ๋อข้างเงาข้างอันไหนกันเสียงชาข้างอ่ะปุ๊กข้างอายุจีเมื่อดูเดียวพี่ล็อกอะไรมายุ่งยันรอแต่เสียงอะไรบอกว่ามีอยู่พี่ต้องไม่ได้สังเกตคงเนาะอ๋อแต่เดี๋ยวอ่ะที่ฮะยี่จีแล้วไม่จีอยู่ละเอ้ยเดี๋ยวสุราเป็นมามาไม่ใช่กูเนี่ยกูไปวันจีมาไม่ใช่เลย วันนี้ไล่ชาญนี่จะมาลูกเข้าไปเนาะเตียงชาไปมาด้วยกูมาด้วยกูเนี่ยกูไปวันเช้ามาเตียงมาสิวละแล้วเตียงตัวอหมูอะไรกูเนี่ยเสียบีพี่นี่ละมาเตียงอะไรอหมูอะไรกูเนี่ยเสียบีพี่นี่ละเข้าไปไล่แล้วเนี่ยมาเตียงอะไรอหมูเลยเบิกอะไรเลยส่วนกูสิกาเป็นลานาเมเตียงอะไรอหมูอ่ะแล้วเนี่ยเชียงเตียงอะไรเป็นมาบ่ กูสิมาไว้บ่อะไรเว้ยอเมียก้าวแกอเมียยังไปดูเมียมาเลยกูไปเมียมาช่วงนอแกทำยังตัวเขาหนูฮะลูกไม่ยังไปลูกลูกฮะต้องจะเดบุมาชีเดตัดตัววารีอาลุงเนี่ยมาลูกบอกว่าอเมียสู้ลูกอเมียสวาบยามาเบียวละมาลูกเบียวรู้สูรอตีนยังสีลูกบอกว่าอเมียแล้วอตีนยังสีเดลูกส่วนช่วงเมียกูตัดแต่ยังเขาเป็นไรทำยังกูบอกว่ากู ลูกบัวกันนี่ช่วงหนึ่งจริงๆเราขอเลยไงยังตั้งใจสามจิตดาตุรกีบัวกูเปลี่ยนตัวจามาละมาตัวยังบาดีบ่รู้จินนัตละเออไอ้เราเมียสวาพยากรเลยตุกุไรพยาพิลาละกูกะเตียติลูกพยาพิลาบาดีลูกไอ้เราพยาบาจาวพิเดลูกพยาบรู้เตียจาว แต่เจ้าแม่สวาพยาดีโลกามาอเมียสูงลูกมาเบียวละเจ้าเลยปัลลุอเมียสูงพี่อะไรสุดหรอแต่ยังอัตติดีตุมัตติเดียร์โลกามาไม่ใช่เดือดรู้ตีเดียร์ใจเมตุนีตัวอะไรดัลีอดีตนั้นที่บูดาตาบังกวาดอบดีฮัดดัญญานาอนาคตนั้นที่บูดาตาบังกวาดอบดีฮัดดัญญานา นาทีตาบังกายกามัญญาณาปุบเบงกามัญญาณานานุบริวัตังตามยศวิญญาณกงโดรีมยศวิญญาณยันโดฮะอติกาลามาเลอเปย์เป็นดาสีมิชิวมิสุปามาเลตูตีจินเนียมันมีอะไรกูดาสีเปย์เป็นอนาคตด้วยเลยเปย์เป็นดาสีมิชิวกบ้าเสด็จกบ้าตั้งกบ้าตั้งกบ้าบ่มีอะไรอันนั้นตูจีจิตเราจิโลยานเลย อันนี้แหละไปเป็นมิชิวไปสู้บ้านแล้วไปเป็นมิชิวอันนั้นก็แล้วไปเป็นมิชิวตู้เย็บอยู่ตรงนี้กายกรรมวิจิกรรมมโนกรรมได้ฮะยันดวงก็เสียดวงสิเดบาสิดวงสิเดเราการกรรมแบบผิวผิววิจิกรรมแบบผิวผิวมโนกรรมแบบผิวผิวบ้านเนี่ยเสียบีมาผิวละยันเนี่ยเสียบีมาผิวละสุดท้ายตู้มาเตียอัติเดมิชิวละเตียอัติเนี่ยบอกลุ่มยันสัวพยานเราการกรรมวิจิกรรมมโนกรรมเส้นเจเนี่ยพวกกูโลกามา ชี้แม่สาวพี่อ่ะกี่เลยตามยูมาไม่ใช่หรอกบางทีตัวเตียตีอันนั้นเส้นเจนนั่นลูกแต่เจ้าอเมียสูงปุ๊กผีอ่ะเขาก็เลยนาทีเดียวนาทีเดียวนาทีอบูดานาทีเวกายิ่งแต่ท่านนาทีอับยาวดามโนสแม่สาวพี่อ่ะสังขารพี่เรนี่ยามาเปล่าเส้นเจนอะไรสุดหรอยี่จีโมจีลูสุบยี่บาซีโมบาซีสุบิจ๊อบยาวพี่สังขารมิวเลยเบียวตัวไปละแต่พี่แม่สาวพี่อ่ะดี ป้าอัติเนี่ยเชียนนี่หรอเตียอัติเนี่ยเชียนนี่เรื่องกายกันวิจิกันมโนกันมาพิจารณาพิจารณาด้วยตัวอเมียสองพวกกูมาพิจารณาแล้วทำไมตัวเราเอาหนูเลยเมียเชียนเตียอัติยาป้าเตียไหมเตียอัติมาอัติเตียสิเตียสิเรื่องลูกกายกันวิจิกันมโนกันมาเรื่องลูกมั้งล่ะมาเล่าเด็ดด้วยเตียเนี่ยเลี้ยวเอาหนีเด็ดมาพิจารณา
ဝစီကံမနောကံပြူတိုင်းပြူတိုင်းမှာရှုံးအောင်ပြူမလားမြတ်အောင်ပြူဟောတချို့ကတို့ရှိရှိရဲ့ပုဂ္ဂိုလ်တွေကမနဲ့လင်းလာအိယထာဘုရားကတော့ကြော့ပါတယ်ဘုရားရှင်ရှေ့ဘုရားကတော့နေတုံးတော့ဖြောင်းနေတာပဲဘုရားရှင်ရှေ့ကထလာပြီးရဖောက်ပြန်လိုက်တာတဏီကိုဆိုတော့ဘုရားကတော့ဒါက9မိနစ်လောက်ဖောက်ပြန်နေတာကတဏီကိုဆိုတော့ကုသိုလ်နဲ့အကုသိုလ်ဘယ်တင်းကများလဲလည်းမြတ်ပုဂ္ဂိုလ်မြတ်သလားရှုံးသလားရှုံးပါဘူးကျင့်သလားကျင့်ပါဘူးဒါဖြင့်တို့ကတရားဆိုတာကဘုရားရှင်ရှေ့ရောက်တုံးရိတ်တာရောက်တုံးလောက်ရမှာလားအမြဲလောက်ရမှာလားအမြဲအမြဲလို့ဖို့အတွက်အမြဲအသိရှိဖို့လိုအပ်မလို့ကအဲ့တော့တရားနဲ့တွေ့လျော်စွာလုံးမဆိုအပြစ်ဖြစ်เสียလို့သေးလားအပြစ်ကင်းတယ်ဘာဖြစ်လဲအပြစ်ကင်းမှချမ်းသာမှာအပြစ်ကင်းမှကဲဒါဖြင့်တို့တရားဓမ္မတွေကဒီနေ့ချမ်းသာခြင်းကြလားဆင်းရဲခြင်းကြရှုံးခြင်းသလားမြတ်ခြင်းသလားယုံညံ့ခြင်းသလားမြင့်မြတ်ခြင်းသလားကိုကိုကိုမင်းတော့ခုဦးစင်းကမေးလို့ခင်ဗျားတို့ကဖြေတာဒါရေလိုက်ငါလိုက် water follow fit follow ခေါ်တယ်နော်ဆရာသမားမေးလို့အောက်ကပြန်ဖြေနေတာယင်းတဲ့တလုံးသားတွေကတကယ်နှစ်နှစ်ကာကပါပြီးတော့ဟုတ်သားပဲငါတို့ဘဝကိုငါတို့မြင့်မြတ်အောင်အမြဲတရားအသိနဲ့ထိန်းထားမှဖြစ်မှာပါလားလို့ဆုံးဖြတ်ချက်ချမှခင်ဗျားတို့အမြတ်ထွက်ဟုတ်ကလားကောင်းပြီအဲ့တော့ဒေဝဒူတာဆုံးစရာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေတော့အခုလိုညာချမ်းအချိန်ခါမှာတရားနာဖို့ယဟန်ပရိသတ်ပရိသတ်၄ပါးပေါ့လေယဟန်ပရိသတ်ယဟန်မပရိသတ်တက္ကະပရိသတ်တက္ကမပရိသတ်ဆိုပြီးပရိသတ်၄ပါးစုံစုံလင်လင်ရှိတဲ့အချိန်မှာမြတ်စွာဘုရားကပရိသတ်တွေအားလုံးကလည်းဒီနေ့ဓမ္မရဲ့ထူးခြားချက်ပေါ့လေမြတ်စွာဘုရားကတဆူပွင့်မှတကြိမ်သာဟောမဲ့တရားဒူတရားမြတ်ကြီးကိုဟောတော့မဲ့နေမို့လို့လားမသိဘူးပရိသတ်ကြီးကလည်းငြိမ်ပြီးတော့အဖျားကြတန်တော်မကြောက်ဒီနေ့ပရိသတ်လို့မဟုတ်ဘူးပေါ့ကွာနော်ဒီနေ့ပရိသတ်ကတော့ဒီဟာပတ်တုပ်ပြီးဟောနေတာတောင်အတန်ငြိမ်အောင်မပြုတ်နိုင်သေးဘူးအဲ့တော့အဖျားကြတန်တော်မကြားရအောင်ငြိမ်ပြီးတော့တရားသံကိုငတ်လက်ဘာကိုဘာကိုငတ်လင့်နေတာငတ်လင့်နေဆိုတာစာစကားကွာတို့အရက်လို့ပြောရင်တရားသံကိုစောင့်မျောနေပါတယ်လေတရားသံကိုစောင့်မျောနေတာမျောလင့်ချက်ကြီးနဲ့ငါတို့တရားသံလေးဘာလေးဟောလိုက်တော့မှလဲမြတ်စွာဘုရားဒီနေ့ဘာဟောမှလဲကွာဆိုတော့တရားသံကိုတခါတည်းမြတ်မြတ်နိုးနိုးနှစ်နှစ်ကာကာတန်ဖိုးထားပြီးတော့တရားသံကိုအမြတ်တလို့စောင့်နေကြတဲ့အချိန်ငတ်လင့်နေဆိုတာအဲ့ဒါဟုတ်ပြီနော်တကယ်တရားကိုလိုလိုချင်းချင်းမြတ်စွာဘုရားဒီနေ့ဘာလေးပြောလိုက်မှလဲဘလိုလေးပြောလိုက်မှလဲဘလိုဟောလိုက်မှလဲတို့ကိုဘာလန်းညွန်လိုက်မှလဲလိုလိုချင်းချင်းမက်မက်မောမောမြတ်မြတ်နိုးနိုးစောင့်နေတဲ့ချိန်မှာမြတ်စွာဘုရားကပိသက်ကိုအချက်ပေးလိုက်ဘိက္ခုဝေဒါမြတ်စွာဘုရားရဲ့နှုတ်တော်ကဒီလိုအတန်ထွက်လိုက်ဘိက္ခုဝေဆိုတာကဘိက္ခုဝေငါဤချစ်သားတပည့်များတို့ယဟန်တွေကောယဟန်မတွေကောတက္ကະတွေကောတက္ကမတွေကောအားလုံးကိုအချက်ပေးလိုက်အဲ့ဒီမှာလည်းကြီးညိုစရာဒီလိုမိုက်တွေပါတွေဘလို့မြတ်စွာဘုရားကလူရဲ့တသိန်းရှိတယ်တသိန်းလုံးဟာဟောဒီရှိဆုံးကလူကြားရတဲ့အတန်တိုင်းနောက်ဆုံးကလူလာလဲဒီအတန်ပဲကြားနားထဲမှာတအားဆူသွားတယ်လို့လည်းမရှိဘူးတူတူလေးပဲကြားလိုက်ရတယ်လို့လည်းမရှိဘူးမြတ်စွာဘုရားရဲ့အတန်တော်ဟာနော်ပြန့်ကျဲနေတယ်လို့လည်းမရှိဘူးဟုတ်ကလားဆူနေတယ်လို့လည်းမရှိဘူးအတန်တော်ရဲ့အင်္ဂါရပြည့်စုံတယ်တခါတဲ့လုံလုံစည်စည်လေးနားထဲမှာကြားရတာအတန်ကိုကစိတ်ချက်စိတ်ထဲမှာကြည်နူးပြီးပြည်နစ်ဖြစ်နေတဲ့အတန်မျိုးဥသိမင်္ဂလာလိုအတန်ပြည့်မှုဟုတ်ကလားဘိက္ခဝေဆိုတဲ့အတန်လေးအဲ့ဒီအတန်လေးအားလုံးကြားလိုက်ရတဲ့အချိန်မှာအားလုံးကတညီတညွတ်တဲ့လက်ကလေးတွေချီးပြီးတော့ဗန္တိဟောဒီမြတ်စွာဘုရားဘိက္ခဝေလို့ခေါ်လိုက်တာအဲ့ဒီခေါ်လိုက်တဲ့နောက်ကအတိတ်ဘယ်မှာကချစ်သားချစ်သမီးတို့ငါဖရာတရားဟောတော့မယ်မင်းတို့တရားနာဖို့အစဉ်သင်းဖြစ်ပြီလားအတိတ်ဘယ်ကဒီလိုနော်မင်းတို့ခုနကလို့ဘုမသိဘာမသိတဲ့အာမဗန္တိဘာအရှင်ဖရာဘာဤရှင်ဖရာတွေလှုပ်เสียမလိုဘူးဆိုတာအဲ့ဒီမှာစကလုံးတစ်လုံးရဲ့အတိတ်ဘယ်ကဘိက္ခဝေလို့ခေါ်လိုက်တာစကလုံးကတစ်လုံးနဲ့အဲ့မြဲတစ်လုံးမှာမြတ်စွာဘုရားအချက်ပေးလိုက်ပြီ
จิตตารู้จิตตมิรู้งาเตียฮ้อรอมเมมิรู้อศีนิผิดจักบีล่ะเตียนานิจักดล่ะเฮ้ตรอออกก็เลยอศีพะยาตะบี้รอรู้อศีนิมาพะยาพอตาฮ้อมาพะยาชาไม่ชิวเดี๋ยวรู้ပြောเสียมะรู้เบลู่เปลี่ยนทุรู้ปันติปันติสุรากะอศีพะยาเอรินอกก็บาติเวริปานิติสุรอศีพะยาตะบี้รอรู้นั่นนี่นาสื่นนิจักบาเดพะยา အရှင်ဘုရားတရားကိုနာယူဖို့အသင့်မှာဘုရားလို့ပြန်ပြီးတော့အချက်ပေးဟုတ်ပလားအဲ့တော့မှငါတင်တို့ကိုတဲ့ဒီနေ့ငါဘုရားရှင်ကိုရောမြတ်ကြီးဘုရားတို့ရဲ့ဓမ္မတာအယဓမ္မတာဆိုတာကသူ့ရဲ့တဘာဝနိယာမဘုရားဖြစ်လာရင်မဖြစ်မနေဒီတရားကိုဟောကိုဟောမှာဘသူကမှတောင်းပန်ရှောက်ထားလို့လည်းမဟုတ်ဘူးဘသူကမှ မေးမြန်းလို့လည်းမဟုတ်ဘူးဟုတ်ပြီနော်ဘုရားရှင်ရဲ့ဓမ္မရာယငါဟာတဲ့ဒီတရားကိုဒီနေ့ဒေဝဒူတဆိုတဲ့နတ်တို့ရဲ့တမန်တရားကိုခေါ်မယ်ပါတယ်လေနတ်တို့ရဲ့တမန်တို့ကတော့အလုံးနားလည်အောင်ယမမင်းစစ်ခန်းပါတယ်လေယမမင်းစစ်ခန်းတရားကိုခေါ်မယ်ဆိုပြီးတော့မြတ်စွာဘုရားပြောတယ်ငါဟာတဲ့ အခုတင်တို့ကိုဟောပြမယ်တရားတော်ကိုဟောဘောဓိပင်နဲ့ရွှေပလင်အောက်ပါသုဇာတာလှူဒန်းလိုက်တဲ့အဖိနေကသုဇာတာလှူလိုက်တဲ့ကဆုံလာပြီးအဖိနေကသုဇာတာလှူလိုက်တဲ့ကနာနုဇွမ်းကိုစားပြီးတော့ဒီကနေ့ငါဘုရားမဖြစ်ရင်ဒီနေရာကမထတော့ဘူးဆိုပြီးတော့တရားအားထုတ်လိုက်တာညာဦးယမဘုဘေမနိဝါသယံညာလေမဒိဗ္ဗစက္ခုညာ မောသောယံမှာအာသဝက်ခိတ်အညံရပြီးတော့ဗောဓိပင်နဲ့ရှင်ပလင်ဖက်မှာသဗ္ဗညုတညံတော်ကြီးရရှိတဲ့အချိန်ကလေးကတွေ့မြင်ခဲ့တဲ့တရားဟုတ်ပြီနော်အဲ့တော့ငါဖယားကဘာနဲ့တူသလဲဆိုတော့အိမ်နဲ့အိမ်ကြားမှာထိုင်နေတဲ့လူနဲ့တူတယ်ပါတယ်ပါတယ်အိမ်နဲ့အိမ်ကြားမှာထိုင်နေတယ်ဆိုတော့ဟိုဘက်အိမ်ကလူတွေဝင်သွားတာလဲသိတယ်ဒီဘက်အိမ်ကလူတွေထွက်သွားတာလဲ ဒီဘက်အိမ်မှာဝင်သမျှထွက်သမျှလဲသူမသိဘူးလားသိပါဘူးဒီဟိုဘက်အိမ်မှာဝင်သမျှထွက်သမျှရောသိပါဘူးအဲ့ဒီလိုပဲတဲ့ငါဖယားဟာအခုလူလောကဆိုတဲ့ဘုံကနေကြည့်နေလိုက်တော့လူပြည့်တဲ့ယုံညံ့တဲ့ငရဲတလိမ့်ဆန်ပြိတ္တာအတူတကယ်ဘုံတွေမရှိဘူးလားသိပါဘူးအပယ်လေးဘုံနော်သိပါဘူးဘာဘုံလဲသိပါဘူးအဲ့ဒီအပယ်လေးဘုံဆိုတဲ့ဘုံတွေကိုလည်းမြတ်စွာဘုရားမမြင်ရဘူးလား မြင်ရတယ်လူပြည့်တဲ့မြင့်တဲ့နတ်ပြည့်၆ထပ်မြန်မာ၂၀ဆိုတဲ့သုဂတိဘုံတွေရောမရှိဘူးလားရှိပါဘူးအဲ့တော့ဒီဘက်ကသုဂတိဘုံဆိုတဲ့နတ်ပြည့်၆ထပ်မြန်မာ၂၀ကတဲ့အိမ်ဆိုကြပါစို့ဒီဘက်ကငရဲသလိမ့်ဆန်ပြိတ္တာသူတွေကယ်ဆိုတဲ့အပယ်၄ဘုံကအိမ်ဘယ်နှအိမ်လဲဒီတော့ဒီကနေကြည့်နေတာလူပြည့်ရောက်လာတဲ့လူသားတွေ နေစင်းနေမြကာယကံဝစီကံမနောကံနေလုံးပြီးတော့တရားမသိအတိတရားမရှိဘဲနဲ့တရားနဲ့လျော့အောင်မနေတတ်ကြလို့ကာယကံအမဝစီကံအမမနောကံအမတွေနဲ့အပယ်သွားကြတဲ့ပုဂ္ဂိုလ်တွေရောမြတ်စွာဘုရားမမြင်ဘူးလားဟောလူလောကမှာရောက်ခိုက်ကိုကိုကိုတတိပညာနဲ့ထိမ့်ချောင်းပြီးတော့ငါဘဝကိုအရှုံးခံဘူးလူဘဝလူပိသအောင်ကြိုးစားမယ်လူလိုပြောမယ် လူလိုဆိုမယ်လူလိုကြံမယ်လူလိုလုပ်မယ်ဟုတ်ကလားဒါအရေးကြီးတယ်နော်တချို့လူဘဝနေပြီလူလိုမကြံလူလိုမပြားလူလိုမပြောလူလိုမစားလူလိုမလုပ်တဲ့လူတွေတပုံကြီးရှိတယ်အဲ့ဒီလူတွေကငကိုကလေးလူဘဝမှာရောက်ကလေးကရင်သူတို့လူလိုမပြောလူလိုမကြံလူလိုမလုပ်ဘူးဆိုကလေးကဒီပုဂ္ဂိုလ်တွေလူဖြစ်သလားမဖြစ်ဘူးသူတို့ဘယ်သွားဖို့အပယ်လေးဘုံသွားဖို့ပဲဆိုတာမသေးကြဘူးလား ဒါပေမဲ့အပယ်လေးဘုံကရောက်သွားမှရှုံးတာလားလူပြည်ရောက်ကြရရှုံးနေတာလားအဲ့ဒါပတ်တာအဲ့တော့အိန္ဒိအိန်ချားကနေကြည့်နေတာဆိုတော့တချို့ကအတိတရားရှိတော့တရားနဲ့လျော်စွာကာယကံဝစီကံမနောကံကိုထိမ့်ချောင်းပြီးတော့ကိုဘဝကိုအမျက်ထွက်အောင်ကာယကံလည်းစင်ကြယ်အောင်ဝစီကံလည်းစင်ကြယ်အောင်မနောကံလည်းစင်ကြယ်အောင်အပတ်တကုတ်တတိထာကြိုးစားပြီးတော့နတ်ဘုံမြတ်ဘုံသွားကြတဲ့ပုဂ္ဂိုလ်တွေရော မြတ်စွာဘုရားကမမြင်ဘူးလားအဲ့ဒီနှစ်ခုလုံးကိုငါအိန္ဒိအိန်ချားကထိုင်ကြည့်နေတယ်လို့ပဲကောင်းကောင်းကြီးမြင်နေရတယ်ကွာအဲ့တော့မင်းတို့တွေ
ลูกบัวหาจ่าเรก็บ่งปี้ๆอัจฉะแตกฉินเลยย่าเรออ้าวซินจินเลยโอเคโตรกาเรมาริไม่บ่าวมั้ยอัจฉะแตกมะล่ะอ้าวซินมั้ยดีเดตอแตกเสียไม่ใช่หรอกเนาะงาดูนานนี่บาเลยสมมาต้งดัดแตกล่ะตลอดคันได้อ่ะเออแตกแตกจํามั้ยอ้าวซินจํามั้ย ကျောင်းတက်တဲ့ချင်တဲ့လူကများတယ်ပေါ့လေဟိုမပြောတဲ့လူတွေတော့အောက်ဆင်းမဲ့ပုံကိုယ်တွေပေါ့နော်အဲ့တော့အောက်ဆင်းမဲ့လူတွေအတွက်တော့ထူးထူးထွေးထွေးတရားမရှိပါဘူးမနဲ့ပြန်အောက်ဆင်းမဲ့လူတွေမလာခဲ့ကြနဲ့တော့နော်အလို့ရှုပ်တယ်အဲ့တော့အထက်တက်မဲ့လူတွေအတွက်ပဲဒီနေ့တရားဟောမယ်နော်အဲ့တော့အောက်ဆင်းမဲ့ပုံကိုယ်လည်းရှိတယ်အထက်တက်မဲ့ပုံကိုယ်လည်းရှိတယ်အောက်ပြန်ဆင်းရင်မြတ်မ
ဟုတ်ပါလားဟဲ့တဝူတယောက်ကစီမံခန့်ခွဲနေတာလားကိုကိုကိုစီမံခန့်ခွဲတာလားကျင်းတယ်နော်တဝူတယောက်ကလာပြီးစီမံခန့်ခွဲလို့မရဘူးအဲ့တော့တခါအဲ့ဒီအထက်တက်ကြောင်းတရားကလည်းဘယ်မှာပဲရှိလို့ကိုယ်မှာပဲရှိတယ်သူများစီမံရှိတာလားကိုယ်စီမံရှိတယ်လားကိုနေတိုင်းခင်ဗျားတို့ကာယကံဝစီကံမနောကံနေဘယ်လိုလုပ်လား ကဲကာယကံဝစီကံမနောကံလို့တော့ကာယကံလို့တော့လက်တွေခြေတွေသူများလက်ခြေငါလို့လားကိုယ်လက်ကိုယ်ခြေနဲ့လို့ရတာကဲစကားပြောတော့သူများပါးစပ်ငါပြောလားကိုယ်ပါးစပ်နဲ့ကိုပြောရတာကဲစိတ်ကကြံတော့သူများစိတ်တွေများငါသေးလားငါပါဘူးသဘောပါသလားဒါဖြင့်ကုသိုလ်ဖြစ်တဲ့စိတ်ကလည်းဘယ်သူစီမှာပဲရှိတယ်ကုသိုလ်ဖြစ်တဲ့ဝစီကံကုသိုလ်ဖြစ်တဲ့ကာယကံကျင်းတဲ့တော့ဒါဖြင့်အရှုံးမြတ်ကဘယ်သူနဲ့ပဲဆိုင
tambogu. Badu be tambo pian nainale. Good tambo. You never know. And a luboa yokai, lulu, tibu, lu amalua. And a good yan nayare, sura. The yamati bene. Luboa, miau, nibu. Chinai mamma. A long K in a case of your dog. And of Yasu of Yaga, Miao Nini, the thing Eula. Tell me, any mother on Nizzi and Emia Gaya, Dozerai, was he Ruzerai, but not Dozerai, lonely Bogoria Machula. And I'll come out of Makudo, let's see there. Loka, man, Loka, the Amanda Yaga, Kauna Louin, Kaun Joe Beme, Kauna Pimelo Pine, Kaun Joe, Kauna Louin. มะก้านน่ะลุ้ยอ๋อลอกมาเลยတော့อภูกันရှိတယ်အမဲကံရှိတယ်အဖြူမဲရောတဲ့ကံရှိတယ်အဖြူမဲမရောတဲ့ကံရှိတယ်ဒါကကြားပြခင်ဗျားတို့လက်ဆောင်ပေးတယ်အဖြူကံဆိုတာကုသိုလ်ကံဘာကံကုသိုလ်ကံကုသိုလ်ကံတသက်လှုပ်ထားရင်ကုသိုလ်အကျိုးမပေးဘူးလားပေးပါဘူးအဖြူကံလှုပ်ရင်ဖြူတော့အကျိုးပေးမယ်အမဲကံလှုပ်ရင်မဲတော့အကျိုးပေးမယ်ငရဲရောက်စေတတ်တဲ့သူများတတ်ချင်းဒုစားကိုချင်းသူများသားမရပြင်မာချင်းမူသား
ไอ้ยะตอกอยู่เนี่ยไงยะยောက်มาล่ะยောက်ครับเอ๊ะไอ้ยะตอกลงยောက်มาสู่อาเซียนเปี้ยงฉะกว่ายောက်มั้ยล่ะไม่ยောက်ล่ะยောက်ครับเอ๊ะอาเซียนอาเซียนไม่เปลี่ยนเลยโหบาเลยโหบาเลยจောက်เซ็งสิดิเลยเอ้ยโหบิ ง่าแล้วส่งออกเปล่าจ้ะโยเรียตะคอกลายอติตะမျိုးโตเลยเนาะนี่โตตลอดบหุตุตะส่งน่ะเว้ยเอ๊ะเอ้อไอ้บูยิเสดตวยเวดัดเดเสดิหาก้องโจไปล่ะซูโจไปล่ะดีบวชเนี่ยไม่หุบป่าวเนาะดีบวชมาอมูนอกบวชมาอายุชินล่ะดีบวชมาอมูนอกบวชมา ตีนငရေရောက်မယ်ငရေကပြန်ရောက်ရင်ဒီလူဟာအတိညာကင်းမဲ့တဲ့အယူဘဝမှာဘဝများစွာကျင်လဲရမယ်တဲ့ရှင်းလားရှင်းပါဘူးဒီတကမိုးကုံမျိုးကိုရောက်သွားတယ်မိုးကုံဦးစင်းရဲ့မွေးရဇာတိကိုရောက်သွားရောက်သွားတော့အရင်နှစ်တွေကတစ်နှစ်တစ်ခေါက်ပြန်ပါတယ်ပြန်ပြီးတော့တရားအလူပေးပါတယ်ပေးရင်တဲ့အခုကထိန်မှာတရားအလူပေးဖို့ဆိုပြီးတစောင်းဒီယိုရရကနေတရားဟောရင်အရင်ဒီဘဝမှာဒီဘဝမှာပဲ
ปีเกเรอปักกะเปลี่ยนตัวเสยเนี่ยเปลี่ยนตัวพี่แล้วสติเนี่ยมามุกุเตเตยฮ้อတော့မြို့တဲ့ငါမရောက်တာကြာပြီတပတ်လောက်ပတ်အောင်မယ်ဆိုကားနဲ့ပတ်တာအမှတ်တမဲ့မုကုမာနေဘူးတဲ့လူပဲတိမှာပေါ့လေအဲ့ဒါတော့တိရိမာလာဆိုတဲ့နာမလေးရသိကောင်းတယ်တိရိမာလာငငယ်လေးကတော့ငငယ်လေးကလေးကရင်ရှိနေတယ်အယူမတရားတိရိမာလာ เอออุเซนอ่ะก้าบัวนี่ลั่นจิတော့ยุติอั้นอ้อตัวได้ตูไม่ရှိတော့ဘူးလို့ထင်တာဥเซนတို့ထက်လည်းအသက်ကြီးတယ်နောက်ပြီးတော့ယူနေတဲ့ပုံကိုတယောက်အမတန်အေးတဲ့မိုးကုံမျိုးမှာထင်သလိုလျှောက်သွားပြီးတော့စားကြံစားအမိုက်ပုံဟာလည်းကောက်စားရင်စားတကြီးတွေတများများနဲ့သူ့ကိုတကြီးအမြဲတမ်းကြနေလို့သူ့ကိုတိတိမာလာလို့ခေါ်တယ်နော်အဲ့တော့အဲ့ဒီပုံကိုတည်ပြီးလို့ထင်နေတာကြီးလိုက်တော့လပိဆိုင်တဆိုင်မှာသူက โหดิปัตติเนี่ยคันไหนโหลไปบ่เลยอวดดิโพธิปัตติเนี่ยถั่วฉันน่ะไอ้สรุปพี่อ่ะไล่ลาได้ตะเงินจริงเดียวก็บอกเลยอุเซนบาเมียนไล่ตาเลยหางาสิริมาลาเมียนไล่ตาล่ะหุบตะดีเด้หาสิปะเตซุล่ะสุปะเตซุเด้อ๋อโหจี้ไล่ตาตะตันลงทุกข์เหมียดิมาตะเยตะเมียๆเนี่ยล็อกอะเลมาบามาไม่ติเว้ยบยันบราตูต้วลาเนี่ยอ่ะกูโตมันน่ะไม่ติอากูโตมันน่ะไม่ติ ဘာမှကိုမသိတာလူလောကလုပ်ငန်းတွေဘာမှမသိဘူးဒီကြားထဲမှာကလေးတွေ၃လေးယောက်မွေးလိုက်သေးတယ်เนาะဘယ်သူကပြင်မဆော်ကားတော့မသိဘူးအဲ့တော့ဦးဇင်းတို့ကြည့်ရတာအဲ့ဒါအဲ့ဒီလိုအယူတွေဟာဘယ်ကလာလဲဆိုတော့တချိန်ကအမူးသမားဝကလာတဲ့လူဟုတ်ပြီနော်နောက်တစ်ခါအဲ့ဒီအယူမကြီးကိုဒီလိုကလေးတွေ၃လေးယောက်မွေးရတယ်ဆိုတာအတိတ်ဘဝကကာမေသူမိစ္ဆာစာရကံနေကျူးလွန်ထားခဲ့တဲ့အတွက် อายุตองปัญญามตาเป็ดม้าแม่ปกโกนี่แหละด้วยอ่ะตบบาดล่ะเออมึงโนตอกไล่ตาตะขั่วแท้นอกจ้ะတော့ตะบัวลงยูมามองเยบ่ามาบ่ปูเนี่ยตันเนี่ยตอกตาตอกตบบาดล่ะอะกูเมตอกตาตะขั่วแท้เว้ยมาปูเนี่ยไอ้ตะขั่วตอกโหเว้ยยอกตะบัวเว้ยตะขั่วตะบัวนุ้งเนี่ยมึงโนตอกท้าซะเหมยตาตั่วท้าไล่ตอกชินล่ะตบบาดล่ะเปลี่ยนไปใส่ย่าတော့ตันดล่ะ เอ็งน่ะจ้องโตอ่ะเตียอูพี่ฮ้อนี่ละเมนุไม่ตีနိုင်น้ําไม่เลยနိုင်เนี่ยอเป็ดนี่ม้าสว่าရှိနေတယ်ตบบาดล่ะกูอ่ะกูโกปะสันเนี่ยกูเยอะตอดบาเป็ดสิโดเอ้ลุสะลุตรีมาลาရှိတယ်มุกุมาตั้วจิตบบาดล่ะอวกัดแต่คาရှိတယ်อวกบกัดแต่คาရှိတယ်ซาวตวินนี่อมตะเอ้ลุลูกันมีโบเนี่ยเนียได้เฉยตัวอวกไม่ป่าไว้ตัวน่ะ ส่วนที่โลยูในในปกกว่าหอคู่นี้ไม่เตยได้อู้เลยอัตถะชีนี่น่ะโดดๆดูหน้าค้าน่ะตุนาบ่มะอยากตบบาดล่ะครับไอ้တော့มูยินยูมั้ยหุบล่ะยูก็ได้บัวก้าวดล่ะก้าวตบบาดล่ะครับไอ้တော့ตรอก้าวโดดๆกายกรรมอมวสิกรรมอมมโนกรรมอมฤทธิ์ใช่มั้ยใช่ครับไอ้เราจิกายะทุสไรตุมยาตัตตะชินตุอุษา โคจินตุมยาตามยาเป็ดมาจินอเป็ดนี่ไม่ชื่อล่ะไอ้กายกรรมอมุเนี่ยกู้โตฤาอากุโตฤาเอออากุโตตุมยาอัตตะตัดแต่หลูอ่ะผิดตับปี้ได้นอกเงยย่อมมั้ยผิดเลยอ่ะนอกตะพันเงยก็ลွတ်ล่ะผิดเลยอ่ะบวชมาอัตตะไม่ปี้เว้ยเตยอ่ะมวยมวยจินเตยแล้วกะเลียวไม่ชื่อล่ะไม่ชื่อเงยๆยวยๆหลูเปียวอเปียวผิดซะมาเตยได้หลูเดียวตบบาดล่ะเอ้เอ้อเอออยู่ไม่อยากขึ้นเตยย่ะดาติตุมยาอัตเต ตักเห็นแล้วตุ๊มยาแต่ตัดพูได้หลูอ่ะอะคุโลหลูผิดแต่ว่าอติญญาณและยะลายอตาตมิโลจินและตาตมิไม่ย่าတော့อ๋อตบบาดล่ะเออตุ๊มยาแต่ตัดได้อะเป็ดดิอํานาไม่จี้อูล่ะผิดเลยอ่ะบัวมาอัตตตูมั้ยอนาโยกะมะมั้ยยันตูป้อมั้ยโกบะลောက်ก้าวน่ะลุ่นนี่ลุ่นนี่โกโกก้าวไม่ทินญาบูสรว่าตะช้าบ่ฮู้ไอ้ปานานิกะบาระกายอะเป็ดดิชินล่ะชินครับโกโกยงจีได้หลูไม่ใช่หรอก ကိုယ်ပေါ်မှာလေးစားတဲ့လူမရှိတော့ဘူး။ကိုယ်မွေးထားတဲ့သားသမီးရတောင်ကိုယ်ပေါ်တံမူမထားဘူးဆိုတာအဲ့ဒီအဖြစ်ဒီကွာ။ရှင်းမလား။သူများပစ္စည်းခိုးခဲ့တယ်လူခိုးတာတဘွားတည်းပဲ။ဒါပေမဲ့ဖြစ်လေရဘဝမှာယုံညံ့တဲ့ဘဝတောင်းစားရတဲ့ဘဝဥစ္စာမွေးတဲ့ဘဝကိုယ့်ပစ္စည်းဘယ်တော့မှကိုယ်ထံမှတီမနေတဲ့ဘဝပိုင်ဆိုင်သောပစ္စည်းကင်းမဲ့တဲ့ဘဝသဘောပါလား။တောင်းစားလို့တောင်ပေ
ော့မယ်ဆိုတာတတိထားပါချင်းချောင်းနေတာဟုတ်ပါကြောက်အောင်ပြောတာလဲ
ဟုတ်ကဲ့ဓမ္မသဘောကိုကိုယ်တိုင်ညာနဲ့တည်ပြီးပေးဆက်ခြင်းဟာမတန်ဘူးတကယ်တော့အာဟုသူအလောက်ဟာတကယ်တကယ်ကိုဆုံးရှုံးနစ်နာတဲ့အလောက်ပါလားလို့တရားအသိကိုစီရှိပြီးတော့ရှောင်နိုင်အောင်ကြိုးစားရှင်းသလားသူကတပွားငရေကြမှာလောက်ဖယ်တချို့ကတည်တယ်ငရေရောက်တယ်လောက်ကငရေပြီးပြီးလွတ်သွားတာပဲလို့ထင်တာမဟုတ်ဘူး ကံမာကြီးကကံမာကြီးဆိုတာပြုထားတဲ့ကံအရင်းကငရဲသွားမယ်။ကြံကျင်ကြံတဲ့အကျွမ်းကြံကံတွေကဖြစ်လေရဘဝမှာယုံညံ့တဲ့ဘဝတွေကြီးဖြစ်ရတော့ရှင်းသလား။သဘောပေါက်သလား။ပေါက်ပါပါ။သူများသားမယားပြင်မာဘူးတဲ့လူ။သူများသားမယားပြင်မာဘူးတဲ့လူယောက်ျားကနေသူများမိန်းမပြင်မာခဲ့ပြီ။သူများသားပြို့သမီးကိုပြင်မာခဲ့ပြီဆိုရင်ဒီဘဝစွတ်တိမ်မနေသေးတာနဲ့ငရဲရောက်မယ်။ငရဲကလွတ်တာနဲ့ဖြစ်ရဘဝမှာအထီ
tan bu ta jin ma khan ya lo shin la tabaw paw da la da phyin yin do da ga da ma ri a long ko ka ya kan mo si kan mano kan ko a chu ta phyin saung thain ja bu lo a ma lo a mu da byo de lu le di dai me naw set twae a chu set kan de ya ta bi so de lo mat ba shin da la yin di ni thi a long tat dei pya lo ya ba de a khu khin ma ro min no khrein ga ja nyu nan tin de lu Nau janyu na sura janyu banan le mwe ni le lu. Si u kari minu pesat hea banan tuat. Abong nan tuat. Era alo ma muda wara kan sike bure sura apsi. Siena. Atika muda kenge re pokua. Pesat kua janyu na le. Kura diaw na diaw pesat chen song biomi ma sulu kata le. Aso ko abong so tu mian nan ma sulu. Tawa pala. Jiyo jina tala. Dami kau na lo yin, ma kau na lo yin. Eh ramya suapnya kau na lo lo kau jopi deh pokuri om mamiya ula. Eh dah jauh ramya suapnya dia ho yin li, dia ho rai ma ho napiya sabi nacana dia ni senzi, jema chana ni nacana ni luchana senzi luchana ni beda senye duduk senye, ne telisan senye gaya senye dilu senzi ho ra le si deh. ตะคาตะเลจ้ะတော့ငရဲဘုံကနေစဟောတော့ပြီငရဲဒုက္ခဒုက္ခဒုက္ခတွေဟောလာပြီးတော့မှလူဘုံချမ်းသာလူဘုံကနေလူတဲ့နတ်ချမ်းသာနတ်တဲ့ပြမချမ်းသာပြမတဲ့နိဗ္ဗာန်ချမ်းသာဆိုပြီးအစင်လိုက်ဟောတာတွေလည်းရှိတယ်အဲ့တော့နတ်ချမ်းသာကိုအထူးပြုဟောမယ်ဆိုရင်ဉာဏ်နဲ့ဉာဏ်နဲ့ချမ်းသာတွေဉာဏ်နဲ့စင်းရဲတွေကိုအနှဲငယ်မြလောက်ပဲဟောပြီးတော့နတ်ချမ်းသာကိုဥစားပြီးဟောတယ်ငရဲဒုက္
ဟောတယ်ဒါမြတ်စွာဘုရားရဲ့တရားဟောစဉ်အဲ့တော့ဒီနေ့ယမမင်းစစ်ခန်းဆိုတာအာကုသိုလ်နဲ့အာကုသိုလ်အကျိုးပေးကိုဟောမှာဆိုတော့ဘာကိုဥစားပေးဟောမှာငရဲငရဲဒုက္ခကိုဥစားပေးပြီကျင်တတ်သလားကဲကောင်းပြီအဲ့တော့ကောင်းတာလို့ရင်ကောင်းကျိုးပေးမယ်ဆိုမူသားပြောတဲ့လူကသေရင်ငရဲသွားတယ်မူသားမပြောတဲ့လူသေရင် ပါပြင်မလဲမှုသားမပြောတဲ့လူသိရင်납ပြရောက်တယ်ဟောဘာမှမကက်ခဲဘူးနော်လူဘုံနဲ့납ဘုံလူဘုံနဲ့ငရဲဘုံမရှိဘူးလားမှုသားပြောလိုက်ပဲရောက်တော့ငရဲရောက်မှုသားမပြောတော့ဟောဒီချက်ကလေးတစ်ချက်နဲ့တယ်အဲ့တော့အခုမှုသားပြောလိုက်တယ်ဒီဘုံကပြောလိုက်ရတဲ့အပြောလေးကပြစ်စုံပံဘုံကမှရှုံးသလားမြတ်သလားတော့မသိဘူးနောက်ဘုံကမှာတော့မှုသားပြောတဲ့လူကရှုံးမှာလားမြတ်မှာ မပြောလိုက်တာနဲ့ဟောမှုသားလေးရှောင်လိုက်တာနဲ့ကျင်းတတ်သလားအဲ့ဒါလည်းခဲခဲပေါ့မှုသားဒီစကားပြောတော့မယ်ကိုပြောတဲ့စကားမှာအုံးငါဒီစကားမှန်မှန်ပဲနဲ့ပြောမိတော့မယ်အရင်တော့ငါအချိန်ချင်းပြောမှုထားပြီးတော်ပြီမပြောတော့မပြောတော့ဘူးလို့ရှောင်လိုက်တာနဲ့ဘာဖြစ်သွားလဲကုသိုလ်ဖြစ်သွားပြီရှင်းသလားသူများသက်သက်မယ်တော့ဘုရားစိတ်ကလေးတွေ့တယ်ချင်းလေးတွေ့တယ်ကိုယ်ကိုင်းတယ်ဟာချလိုက်မိတယ်
ตีด้วยส่งเนี่ยเอาเด้อเนาะมาตับผู้ช่องไล่เด้อบาเพิ่นกูตัวยาตัวเด้อช่องไล่ตาเด้อห่อตายยาดากะอ้าทุบอ่ะเด้อมาตายยาดาอ้าทุบเสียมันรู้เว้ยเนี่ยกูตัวยาเนี่ยเสียนล่ะตะบ้อบอกตะไรบาเพิ่นก้าวหน้าลุ้ยมาก้าวหน้าลุ้ยยงน่ะล่ะตูดออจูจีนะเด้อเนาะเอ้อเรามาสอพะยา
งาฮาเด้ไอ้นี่ไอ้จ้างอ่ะถ่ายนี่ได้หลูโลเว้ยฮอดิลุบงอ่ะหนีพี่รอกูก็ก้าวหมู่ฤลุบพี่รอนับพี่ตะตั้วได้ปกกูฤเลยตุ่ยเด้งะเยซินตั้วได้ปกกูฤเลยตุ่ยถ้าใบแม้นับพี่เป็นมาพี่ตะตั้วจ้ะได้ตะระวาเนี่ยงะเยซินตั้วได้ตะตะวาเป็นงะเมียเอ้อโชซะบะลองเมียซะเลยสรอกงาอเมียนบอกอ่ะเองเนาะลุบงอ่ะนี่ลุตะไต นับบงอ่ะนับตะไถลูตะไถนับตะไถตีลูกทุกข์กฤบงตะหยอกเปลี่ยนไปไม่อยากหูอารมณ์เปยตัวเปยตัวเตวตัวงั้นน่ะมันบาลุไปผิดไม่เลยกว่าหึเปยตัวกูญาณเออตะไถอโชติดตองไม่ชื่อสาเต็มรู้ได้หลูได้ติไปเนาะจ้องแต่แค่รู้ได้หลูได้ติไป ဒီဘက်ကတသိန်းဒီဘက်ကတယောက်တသိန်းတေလို့တယောက်ပြန်မရောက်ဘူးဆိုတော့တသိန်းအချိုးတက်တောင်ရှင်းလားရှင်းပါဗျာဒါဖြင့်အားလုံးပဲသွားကုန်ကြတယ်ရှင်းနေသလားရှင်းပါဗျာဒါဖြင့်ဒူလေအားလုံးပဲသွားကြတယ်ရှင်းနေသလားရှင်းပါဗျာအဲဟာတဲ့ဟိုးသွားဘာလို့တရားဟောတော့မှလဲဟာဒီနေ့တရားလာနာကြတဲ့တို့တကာဓမ္မတွေဘယ်သွားကြမလို့ เอ๊ะเอ๊ะดูลุซ้ํามานบีไม่ตั้วงาบาลุดีเตียะเสร็จพ้อเนี่ยออกมาโหลจีนะตะล่ะจีนะครับเอลูเมนูอ่ะเยยอเยิ้งไล่บาซาเยิ้งไล่เยไล่งาไล่อตอลุเตหาดิเนาะแกน่ะเพิ่นดูอาลุเบยตั้วจักมะเลยอ่าเดี๋ยวหุบป่ะล่ะเนาะไม่ปูบาเนี่ยคุณน่ะพุทธันตระนังกิสสามิธรรมันตระนังกิสสามิตังฆันตระนังกิสสามิปะสอดดีตาวล่ะงาบาตีลาออกไม่สอดดีล่ะ ชาวนี้ก็คุณไม่รู้เตียนาเนี่ยโหมยตะเมียแต่ตัดไล่ดล่ะครับคุณเมียไม่ซีเมียโหไนดีไนไนดล่ะชื่อดล่ะแล้วเนี่ยตะเมียตาเมียว่าเปลี่ยนมาดล่ะครับโหว่าดิเป็นเมียซ้องโทรนี่ดาดิบาดิไม่ใช่ป่าวเนาะจีนะดล่ะแกดาเป็นหมู่ตาเปล่านี่ดาวะผู้เฉยดิอู้ซิงโหเมนูบาเหล่งบี้บิแหละครับมาเมียเนี่ยเตหมู่ตาก็ไม่เก็งหูล่ะเก็งเนี่ยดิเฉยมาตอกซามูยิถ่าได้หลูแหละค้าจะแว่ลาดาเล่เล่ลาดาเล่ดิรอไม่ชื่อหูสวยกุโตล
กูดูเนี่ยอากูดูประตูว่าสวนแท้แท้เนี่ยเอ้ยโลกามาดัมมาเนี่ยอารามาประตูก็ปูสวนแท้เลยเอ้ยไอ้รอกรองเขาโน้ตด้วยสวนแท้แท้ดัมมาอู่แต่บูชาได้ผลลูกอามลูกอ่ะเข้ามีไอ้รอกเตียะก็ไปมาสิโกมาสิเลยไอ้รอกเข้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 มาหูเพเน่กูดูพี่ไหนเนี่ยเตียะดีกูมีสวนเพียงกันดีเตียะรอมาโคตรอะไรสิบาร์เลยไอ้รอก งาหาอัตเตนี่ได้ดูยังไงเอาเส้นตัวอะไรดูยังไงแต่ไม่อารมณ์ตุรีท้าวยังไงลุตเตยนัตเตยตีลุกเตยเอาเปลี่ยนไม่อยากพูดมาพี่เด้ออารมณ์เบิดตัวกูมั้ยล่ะจีน่าเด้อเนาะเอรินี่ยามาคุณอาเปียวเลยอาผิวกันลุยชูดอจูบีเมย์เมย์ดอกันลุยอาผิวเมย์ยอร์เรกันลุยชูเมย์ยอร์เรจู มาเบียวละผิวการเล่าได้รู้เรื่องนับยี่ตัวเมย์การเล่าได้รู้เรื่องเดี๋ยวตัวผิวเมย์ย้อนได้รู้เรื่องนี่โน้เบ้เชี่ยละผิวเมย์ตัวเราเมย์ตัวมากู้ตัวกันยาลุ่มมาผิวละอากู้ตัวกันยามาเมย์ละกว่าเมย์รู้ทันยังหรือเปล่าเมย์รู้ชั้นอะไรรู้จะเข้ามาทันไม่ยังเชี่ยละตัวเบาๆตัวละ กูมีอาชีพลาบีเล่าเรื่องนี้อาวิสุกี้ไม่รู้กูดูจังนะอากูดูจังไอ้ที่ยามาโชว์ตัวมีอาเชียร์รวยเชี่ยนะแล้วพี่ไม่รู้ผิวเลี้ยสีเลยเมย์เลี้ยสีเลยห่อผิวดำมาลูพีลาลาลูพีลาลากับผิวกันยาวอุ้งสามเมย์ลากับอเมย์กันยาวหาทั้งยาวลากับผิวกันยาวเชื่อมาบอกลากับอเมย์กันยาวตัวพ่อพาดละจีโอจีน่าละ เราเสียงกองเอาเนี่ยด้วยนะผิวการเจ้ายาตัวเนี้ยนอกจากเปลี่ยนไอ้เป้าเนี่ยพากเอาเนี่ยนะก็อเมริกันเจ้าตุ้มยาเป็นสีโคกันเลยรู้ว่าไปรอมากูเป็นสีแบบเยาว์ใจแต่เราสู้สู้เลยเลยเลยสู้เลยเลยเลยเชียนะกูดูเมืองละฮาร์โรลีกูดูเมืองละบาลูพงศ์ยิปตัวเราสู้กูจะเอากูดีหรอเนาะเงี้ยเงี้ยรู้ว่าไอ้แม่แม่เนี่ยไอ้แม่แม่ใจอะไรไอ้แม่แม่ใจพี่เนี่ย
เออนั่นเนี่ยพงศ์ยี่ดีมาเสียดมาเอาตัวเช่าเดชิมยาที่พี่ดอกเอ็มมาได้อาริเช่าพี่ลูกบรรลุผู้พยาบรรลุว่าพี่ลูกยาวเอ๋เด็กงาตาเอ็ดอะเมย์อะเต็กกะบริตรีนี่แกเด็กอะเต็กอายุนี่เปลี่ยนปนนี่ละหุบลาพยาเอ็ดอะบรรลุอายุนู้นสุดเอ็ดอะเมย์อะเต็กกะไปดับพี่แค่ลูกบอกว่าตัวบ้านละยิงงาตาไปดับพี่ลูกเด็กพี่นี่อะไรเงี้ยล่ะลูก เงี้ยมาเชียงพี่พี่เนี่ยเราเอริอายุนี่สวยนี่เราก็สุดลูกบัวเรนี่ยามาเจ้าละน้อตุ้มเองละเสียเรื่องเงี้ยเงี้ยลิกเรื่องคู่เล่มชั้นหนาบ่เออเราอเมริกาเสียเราเมรอยีดูคือเมรอยีดูว่าเจ้าตัวยังมองผู้พี่เด็กกูรู้จีเนี่ยพังดีตุ้มเองละมาเก้าอย่างพิเศษมาเก้าเนี่ยพิเศษจะมาตรงเดาน้อ ไม่เดินจามันนี่เราเอาส่งท้าไปดูตู้เย็นนะบอกว่าไอ้เราไม่อยากรู้จะเป็นอะไรบ้าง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 ไอ้เราไม่อยากรู้จะเป็นอ
ကိုရန်ကြောင့်သားရောက်မှာအဲ့ဘကဝင်လိုက်တော့ပါတယ်နော်အဲ့တော့ကိုเจ้าကိုတည်တယ်ဒီလောက်မွဲတဲ့ကံနဲ့သာမိမယူရင်အကုန်ငတ်ကုန်မှာပဲပတ်စံလေးစုလိုက်ညီတော်မောင်ကလစ်သွားလိုက်ပါသွားလိုက်ပတ်စံလေးရှူလိုက်အမေကတောင်းလိုက်ပါသွားလိုက်ပတ်စံလေးရှူလိုက်သူများနိုင်တုံးလိုက်ပါသွားလိုက်ဒီလိုနဲ့လုံးလည်လိုက်နေတာဆိုတော့ ကိုပ္ပစံစုထားလို့သူများယူသွားပြီဆိုရင်အဲ့ဒါအရိဏာဒါနာသူများစီကခိုးထားတဲ့ကံဟုတ်ပလားဟဲ့သဘောပေါက်ပြီလားအဲ့ဒီကံကျွင်းကံစားလေးတွေကိုကြည့်ကြည့်ပြီးတော့ဦးစင်းရလေးခုကြည့်တယ်ကျမဲတော်ကြီးကညမမင်းစက်ခံရောက်မလားမသိဘူးเนาะကျမဲတော်ကြီးကသွားလဲမကောင်းဘူးမျက်လုံးလဲမကောင်းဘူးเนาะအယိုးလဲမကောင်းဘူးမျက်လုံးလဲမကောင်းဘူးမဲတော်ကြီးကမျက်လုံး တေးတဲ့ဒီမျက်မှန်မတက်ရဘူးသဘင်တစ်ချောင်းမဖြူဘူးသွားတစ်ချောင်းမကြိုးဘူးအလွန်ကောင်းတာအဲ့ဒီကောင်းတာတွေအကုန်လုံးသူ့မင်္ဂလာမှာတစ်ခုမှမရှိဘူးအဖေးစီကမကောင်းနဲ့သွားကြိုးတယ်အခုအန်သွားသုံးချောင်းမရှိဘူးမျက်စိပုံနဲ့အဝေးလည်းမမြင်ဘူးအနီးကြတော့မမြင်ရဘူးเนาะအဝေးမုံအနီးမမြင်အခုပါဝါမျက်မှန်ကိုသူများမြင်ရင်အကြောင်းကြီးနဲ့ဆိုအရှက်ပွဲမှာဆိုလို့မာတီဖိုကယ်ဖုံးထားတာတကယ
ตาวีจีเนี่ยจีโลยาอนิกะจะละไม่เหยียวอยู่ยางบ่พาล่ะเอ้ออาจารย์กองมาอาจารย์มันมาเอ้อกูอาจารย์กูตีโลดูรออากูโตไม่ลุเยโลเนาะดีบงเล้มาเว้อตาวูปีเนี่ยสิ้นล่ะดูอาจารย์บ่ดูตีซงเนาะเอ้อูเนี่ย สงสารเนี่ยไอ้แม่เดะดิโลแม่เดะต้อมเมเดะบ่จ้องแม่เลยฮะดิไอ้แม่กะดิโลไอ้แม่မျိုးแม่ยังปิดตาဖြစ်ခဲ့လို့ငရဲဖြစ်ခဲ့လို့အာသွားပြီအဲ့ဒီပြန်သွားလို့တော့မဖြစ်ဘူးသဘောပါသလားအဲ့ကြောင့်ဦးစင်းကငငယ်လေးကတည်းခုချိန်ဒီသူတို့ဘာကိုကိုယ့်ရဲ့ကာယကံဝစီကံမနောကံကြောင့်နာကျင်အောင်စစ်စင်းရဲ့အောင်အကျိုးပျက်စီးအောင်ဘာတစ်ခုမှမလုပ်ဘူးမလုပ်ဖြစ်အောင်လည်းနေတယ်အခုဆိုဦးစင်
เจ้ามาเจ้ามาดิลูกจะซูเปลี่ยนลูกเลยอยู่เนี่ยงามากูดูพี่ไม่ตัวอู้อากูดูพี่บีดองงาทับบีเสียงเอวเวชีเดดิลูกนิจจาเดบัวมางามันนี่รู้สบีอากูดูพี่แม่กันอยู่ทับบีลูกเสียงอะไรเออเจ้าจูดีอะไรอะชิมชิชิโรมีสวาพี่เสียงกูโรมีจิกาเอ้อมีสวาพี่ตัดจวารีอะกว่าเนี่ยลูกจะได้หน้าจะได้ตีลูกนับบี ลูกพี่เปลี่ยนมาอยู่เพื่อนเนี่ยเป็นไงยี่สิ่งจาระมีอะไรอันนี้มาอภิวกันอเมริกันอภิวเมย์ยอร์เรกันอภิวเมย์ยอร์เรกันสุราโรสินเจดวาร์เนี่ยในบ้านยอร์เรกันถ้าทลายดอกเอ้าคุณลูกว่ายังนี่เรื่องลูกเรื่องสุราอภิวเลสีเดอภิวกันอเมริกันกูยอมมันได้บุล่ะอากูดูเรื่องเดียวอากูดูเรื่องสีว่าชาคุเตียบไว้สุราดูเรื่องนั้นเนี่ยสุราอภิวกันมันเชื่อบุล่ะเอ้าอเมริกาเนี่ยชูเรียบ
อภิวกันญาณนี่แหละด้วยอภิวกันอโจไปทัดตันเนี่ยเตยทีตะชาไปไหนไปหยอกก็นับพี่หยอกตัวได้ตู้ด้วยทุรุทุรุเปล่าเสียหลุอเมกันอมิตาภูเรอภาตาภูเรพญาตวยซิ้งเตยเอาลุภูเรตังกาติ้นคว่ภูเรยะหันนาตัดภูเรสุเรปินสาตันนี่อ่ะกันอยู่ลุถ่าได้หลูจ้ะแล้วเตยเองไปทัวบ่ลุเอโอ้ด่าတော့ตั้นนี่ล่ะบ่ามาပြောพี่တော့สุนิเสียอาจารย์ไม่ใช่หรอกดังโมเทวดาโดซิ้งสมานะโด อาโลหะตะคาเรเมียวๆพี่တော့อวิสิโหตั้งไม่อยากหูล่ะเอ้เอ้าแล้วนันทิยะตะจวยรู้จ้ะแล้วจ้องสอดน่ะลุบีจ้องสอดนับีบ่งบ่ตะมิยะឧបาระการุบารุเตราเนี่ยไปหยอกตัวนับีหยอกตัวตลอดไอ้หลูอภิวกันอเมกันไม่ใช่เป็ดๆซ้าๆไม่ใช่เว้ยเนี่ยอภิวไม่ย้อได้กันนี่เนี่ยโหลๆๆดีๆๆๆเดียวไม่ใช่หูล่ะใช่มั้ยไม่รู้ง่ารู้ว่าเบแท้อ่ะแท้น โหลๆๆๆอภิวอ้อมไม่หลุล่ะไม่เอออเมเอแลไม่หลุผู้ရှင်းล่ะหลุไม่หลุไม่จี้เอาไม่รู้หมู่ตาเปียวผู้ล่ะเปียวနေจาโดมั้ยล่ะเปียวနေโดมั้ยไม่หลุผู้ရှင်းล่ะหมู่ตามาป่าลิงาไม่ช้อไม่ยุ่งเลยเลเมียเนี่ยเอาอำมันใต้จี้เปียวจี้ตะบ้าไม่เปียกินกวยเสียရှင်းล่ะตบอบอกล่ะ လုံးသမီးအမှန်တိုင်းသာပြောသမှာမင်းတို့လင်မရတယောက်နဲ့တယောက်သာမညာနဲ့တပတ်မပြေခင်ကွဲတယ်အဲ့တော့မှုသားမပြောအောင်လားမပြောအောင်အဲ့တော့မှုသားလည်းပြောတယ်နော်အာကုသို့ကံနေတို့မှာမရှိဘူးလားရှိပါဘူးအဲ့တော့အဲ့ဒီအာကုသို့ကံလည်းလုတ်တလို့အခုလိုတရားနာတဲ့ကုသို့ကံတွေရောရှိပါဘူးဒီတော့အဖြူလည်းရှိတယ်မဲလည်းရှိတော့တည်တဲ့အခါကျတော့ဒီလူအတွက်ကတခါတည်းငရေပို့လိုက်ရအောင်လို့လောက်အောင်ကလည်းအပြစ်ကမကြီးဟုတ်
go bay out the room, so lo, Yama Menzi Yaude. Do the Yaude? Yama Men, a yaji shita, a wenwa, a yaji shitaga, a pao leba shiba, eh? Eddie, a pao leba, ma, leba, loma, a song, Yama Men, lay out shit. How would I? Eddie Yama Meha, Jita, Tapchile, Duka, Duka, Namu, Kanzaya, Ogo, Jiva, Velu, Atakatama, Dilu, Quema. เออครูสรุมมาเรนําเมญีเลบาลูหาမျိုးหาตายมะเมญีดิบาเวตาจองตรุโกกุโตลุ้ดได้ลั่นลั่นมีลัดทัวอยู่ๆตะเหมียกุโตสตุมมาเรกะนําเมญีเลบาโดอาละกาอ๋อบ่เปียวอูล่ะเออเอ้อดุสิอหมุเสียนป่อลุเสียบล่ะเออบากุโตลุ้ดๆกุโอบ่เมินเนี่ยบ่าวซอตัวอภูจีเวเลไม่ลุ้ดไหนมูอเมจีบ่ลุ้ดๆอ๋อไม่ดล่ะมะไมอูอภูจีลุ้ดเนี่ยเมย์ซอลองอ๋อเล็งมาดล่ะ บะเหล็งมายตรุเนี่ยด้วยอ่ะมาเชียนล่ะใช่ครับแกก้าวมีเออငရေကန်းအဝင်ဝမှာဘယ်သူရှိတော့ယမမင်းကြီးရှိတယ်ဘယ်သူရှိတယ်ယမမင်းကြီးရှိတော့ယမမင်းကြီးကငရေကိုရောက်လာတော့မဲ့ပုံကိုတွေကိုစစ်တယ်တဲ့ခုနအဖြူမဲရောထားတဲ့ကံအဲ့တော့အဲ့ဒီပုံကိုတွေကို तू ကဆွဲချမလို့လားကဲတင်မလို့လားအေးတို့ဗမာပြည်ကအစိုးရရှင့်နေတယ်လို့မဟုတ်ဘူးလို့မှတ်တာနော်အစိုးရရှင့်နေကတော့နာမည်ကိုကဆွဲချတယ်သူကဆွဲချတာကဲတဲ့កောင်တွေမဟုတ်ဘူးသဘောပါသလားအခုယမမင်းကတော့ဆွဲချလားကဲမဲ့လို့လားကဲကျင်လို့သူ့မင်းတဲ့မိကွန်တစ်ခုလောက်ဖြေနိုင်ရင်ကိုငရဲမပုတ်ဘူးလွတ်မှာ ရှင်းလားအဲ့တော့ယမမင်းကြီးကအခုမင်းတို့လိုငါတို့လိုအဖြူမဟုတ်အမဲမဟုတ်ဦးကြောင်းရားတွေသိရင်ဘယ်သူစီရောက်မှာလဲယမမင်းစီရောက်ရင် तू ကမေးခွန်းနေမေးမယ်ဗါဒီမေးမယ်အခုမြတ်စွာဘုရားဟောတဲ့ဒေဝဒုတ္တသုတ်ယမမင်းစစ်ခန်းဆိုယမမင်းကြီးစစ်မယ်အခန်းအဲ့ဒါအခုမေးခွန်းကြိုပေါက်နေတာပေါ့ကွာသဘောပါသလား ကိုရောက်ရင်ဘယ်သူတွေမေးခါမှာလဲအဲအဲ့ဒါအခုဦးသိန်းကယမမင်းရဲ့ကိုစားလာပြီးတော့အကျိုးမေးခွန်းလာပေးတာเนาะအခုကလေးကပိုင်အောင်လို့ရင်လှုပ်တာမလှုပ်ရင်ဟိုစံမွေးရောက်မှကြာရင်တော့ဘယ်သွားမှာလို့အဲအဲ့ဒီဒေအိုဒုက္ခဘယ်လောက်ကြီးတယ်ဆိုတာလဲခင်ဗျားတို့ဒီတရားမှာတွေ့ရမယ်เนาะ
เออยามาเมสิกามายามาเมญีกาบาပြောตะเลยสรอกโอ้อมองหลุตาเด้งาเมเมนัมเบ็ดจีซ้ํามาเม็งกะลุบวะมาลุบวะยะไกณัชันตาภิมาชันตานิพพานชันตายะနိုင်เด้เตยารีอ้าทุ่งหลุยะบายะตันเด้6ปองมั่มมาอ้าไม่ทุ่งเคร่ออะกูเม็งงาชื่อยောက်ลาบี้เด้ ဒီတော့မင်းငါမေးစမ်းမအောင်မယ်မင်းလူကြီးမှာနေတော့ငါမွေးကင်းစကလေးတွေညမြင်ဘူးသလားပြောစမ်းမွေးကင်းစကလေးလေးတွေမြင်ဘူးတယ်ခြေကားရလက်ကားရနဲ့နော်သူ့ကျင်ကြီးကျင်ငယ်ဟောသူတုံနိုင်သလားမတုံနိုင်ပါဘူးရေစာနို့စာလို့ဟောပြောနိုင်သလားပြောနိုင်ပါဘူးရေချိုးပေးပါပူလာပြီလို့ဟောပြောနိုင်ဘူးသူ့အနီးနဲ့ထုတ်ထားတာမနေခြင်းဘူးလို့ဟောပြောလို့ရသလား ดาเมไอ้กะเลเล่หาช้ําตาณีล่ะซินเย่ณีล่ะซินเย่ครับพ่อลูกบัวเล่โหมวยล่ะเลยสว่ามวยล่ะตรงก็ก็ตะตองตะตาล่ะซินซินเย่ล่ะซินเย่ครับอเมไปแท้มาณีตรงก็เลมติเนมติอตวินแท้มาญิ้งพี่ณีแกอ่ะไอ้นี่ก็พวาลันจองก็ณีซอกโทอ๋อซะล่ะกระไดไอ้พวาတော့มั้ยสรอกอเมเย่เยมัวปอกตั๋วบีสรอกเนี่ยเลก็ดีมวยတော့มั้ยกัมมะซะเลก็พัดสู่ ဆောင်းချလိုက်တာတခါတည်းအဲ့ကလေးထိုင်နေရနေဇောက်ထိုးဖြစ်သွားတယ်အဲ့ဒီကလေးဆင်းရဲနေပြီနော်ချမ်းသာသလားဆင်းရဲသလားဆင်းရဲပါအမေပိုက်ထဲမှာနေတော့ကဟောချမ်းသာသလားဆင်းရဲသလားဆင်းရဲပါဒါပေမဲ့အဲ့ဒါငါတို့မမြင်နိုင်တော့ခဏထားလိုက်မွေးတဲ့ဟာလေးပဲပြောပြမယ်အောက်ကလေကပင့်ထုတ်လိုက်တော့ဖတ်ဆိုထိုင်နေရနေဇောက်ထိုးဖြစ်တယ်အဲ့တော့အဲ့ဒီလေစိမ့်စအထိခံတော့ခန္ဓာကိုယ်ဟာအလွန်န
看下。哎，你看你早投票比多，每个月多啊，干月多啊，叫换人家话你，这这这这不管，出来的，啊别要的呢，别要不说内江内江那么久了。那我讲来得呀，来那改他了，来说了，来得也来，不老快努力努力，天天啊蹲在老多。哎，后面嘛，你那来不去，来不去，咱呢多去多，他嘞，我爷他这里个都过，他嘞，我爷没得说出来的路，啊，弄变成嘞，都看我，看呀，啊，没得都看喏，但我个里啊，没没见咱们修烂多少多啊，啊，变出来来那点这个烂多少嘛。Let the Balo also do him jolly mouth widow, a bonnie jolly or pee be let him, Lily Pian Shu widow, a dead Pian Shula. How we know? And a moon with him and Gola. Dammy Chanda, that I say, Edra. Akalea, Mibaga, that told them a being, Jinji Jing, and Lily Namaniaula. Dammy Tuha, Chanda, and Lubiola, say, Lubiola. But this a little. Alo Mimujala. Dammy.阿库阿罗的对，但你要是看嘛，兄弟路，你不管这边他没人，你都看没有看呀嘛，那么看呀我了。哦，格里里的机场，爸妈自然不不孬。诺萨路到阿梅亚，一代钱得带你了，喏，耶萨路到阿梅亚，诺代钱带你了，好个来，对的啦。不对，阿梅亚菩萨啥来看呀？哎，耶稣来看呀？都嘛没有怎么看呀我了。看下来，表哪的啦？那边啊，对看的呀的啦，先看的呀啦。把这啥来着？那边俺都对边买来买来，地头看看六百么啦？么六人多比多比，地头看看六二俺咯。阿古都对么六多，古都六比多，地头每间都看，咱地头看看六二，那边幺二六多没六面，个里里对待对待没六，单位个有不的啦。好呀！哦，打赌打赌打，多来打。哎，七十里多，阿妹赌哩，阿妹拿不上面面钱，阿妹赌哩，阿皮拿不上面面钱，阿皮赌哩。好个啦！阿妈那话，阿打你懂哩，你懂哩，把那嘛么赌得有，喏，老哥那赌哩家啦，阿皮赌哩，阿妹赌哩，我阿皮赌妹赌，不要得啦，都看得啥吧，不要啦。都强大你的表了，深夜你的表了。哎，那我们来七十下里的，七十下里话经一零零经一零零，都我办的啦。咱们强大的表了，深夜的表了。这个着，哎，那哈，他们说，七昂开昂变的了，都看这啥变的了。
Eh, na dia hoshi aku ni. Mana ni? Eh, lo udah mengelar cek dua dia hobi kau ni. Siapa no? Kelilingu cida yang bawa nama siapa la? Siapa yang meno di keliling doka aku, jangan mungkin nyiwe yang siapa lo? Zati kan lo awal jual melo segu budo la. Amang, temi bala. Jelah uti apa ni dah uti apa? Mati busur, nino dari ada lah, mei ni lah. Amau mei bi, amau ni dah. Sayne, percaya tu ne? Aku meno tanya tu mii siwa ini dua siwa ini belum jauh lah. Lengan dah, lengkung dah, kong cakap dah, kong belum jauh lah. Lepas tu dah, amei tu lengan dah bah, sura luri om siul lah. Siri, erong ngaji tu ada kaca jemaah meni ada mei, amei tu lupa mulu lusi lu. Sara ambil kura aku, itu mah ambil siro. Hei kura lu mah ambil si mah boh home itu apa lu ya mula? Ada lent dua kura raba, maya dua kura raba, datu bi dua kura raba biolu. Amau ambil, amau dah sayne, ya biol. Amau ne mau ambil ambil, ha? Mengelir mah ambil si ulah. Amau no ambil lu ambil ha? Amau no amiru ne da sayne. Mi ba jang le mau, tad mi jang le, sebiu ni ada kah jang le, tapi bedu bi, bedu bi bedu kham le. Amau bi, amau nak kham, siapa lagi? Tapi dia awi masih la, kupa wenye masih la. Tapi si dia dia wu tungcha rabu luah meluah. Okay, awi mah masih be mian da, chen da, si ba ya da ne lu aw melu nai na bedu bi le. Jenah dah lah. Alam tu bawa bawa dah no. Tapi bedu bi bedu kham le. Kau mi, dah mego nama de minu awang la cia. Nama de tamat diri semua. Kau mi no? Tapi nama ne zati bi serah doka masih ulah. Zati bi ke tapi dor garamari. Ome yang yode le luni mian tu ibu dala. Hey, ada sama gak? Hubungan ni macam ni. Hey, hobi ya. Ome yang yode le luni mian tu ibu la. Hobi. Ada ome yang yode le luni ya. Kau cek kau mesti naik, kau le kau mesti naik. Cai ni lebar tau cai ada, tuai tuai ada. Asal tau asal ni nak ada biar kau biar ada. Ho choja, di choja, ho chole, di chole, betul hula. O ni la canda la, senya la. Aku ko ko ba wenye ma koji, mami ni hula. Eh, kuna aku tu mengelam, minum mami lu. Libe ma tau yung tu mete la. Toron na ni bi, dah rau tengah aze be si tiri. Tawa pare no? Tapi oje ha canda la, senya la. Minum ngaru riyo o malam o hula. Tapi o dobi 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 ngaru riyo. Aku lo cama ini kau no nubio ni lo, adi allah deh deh ya syama belu mian segu budla, he? Gubudla. Orang lu tuai rai tu rai, allah allah do melu cian si budla. Amang emi bala, lu orang mau tuai budla. Oh, cuci, dah belau sih belum. Sisai, oh, hong mah ko, cie mah. Sisai jawab iku. Tua badla, di dalam bau. Karena lo belau sih belum, cawsai jawab iku. Oh, cie mah ko, cawsai jawab. Tua badla no? Kau lihat cie o malam o ula. Eh, dua oji ya, kau go, dia pia bidom ni ula. Kalau tua obia ni dah, menol lah tercinta di lo oma wekwa. Ejo di lo o mampir aw aw lo ya dia syaja lo mampir ula. Jauh bermain dia atau ya kau mah? Aku kemarin oma jauh lo dia aku piao piao dana masuk mana atau ni dah lupa ni awak siapa? Sila, tapi amau ambil ha, amau na sayne, tercinta lo ne? Amei dua luyen uaraba, amei dua luyen uaraba lu senji lelu. Tadi mili mili de syajui ne, eh dia atau jenggu meyake dah balu jama mien tau malu. Amau no amilo lu de abdi ha?
among do amiru ne da china da la da phi tu o taya wo khmyar lo chu do pat win chin ma shi ma shi a lo o me yin yo che de chu aku di ma ko chi le plin bwa ko ro yi myan ma tat tha da cho la kan kaung lo tat tha la kan so lo tat la myin lo la mhong lo la mhong ne so ra o na be ho bi no a lo myan lo shi yin di lo myan lo mhong ne vedana la ma la ma la u la ลายดีโลมงยิงก็ลွတ်อ่องจูซาโหเต็มไม่เต็มเอองาดีโลโอจิงก็ลွတ်อ่องจูซาเมโลจั่นปูดล่ะเอ๊ะไม่จั่นปูยังอหม่องอเปี้ยหมองตาไซเนี่ยอเกลุเมียตรอก้องโตอ่ะกะเล้เล้ด้วยโหมวยเกษากะลีทุกข์จี้ไล่ตันเนาะตอวีตอจอวีนอกถ้างาโตษาติไม่อยากอ่องลุ้มเบ้ลุเมียใส่กูเล้ป่อปูยังยะมาเม้งอ่ะบ่าลุ้มหมองลุ้มเบ้มาจีนตะไลดาเมียกูเม้งโนเม้งโจป่องนี่พี่เนาะ นอกกะกะเล้เล้ด้วยชิสยาเล้ตั้วลงมะล่ะเอตั้วลงชิสยาเล้ส่วนเนาะเดโอเล้เนี่ยด้วยมาเว้ยชินตะไลอเผรูเล้อเมรูเล้ตัวบาติสาเปล่านี่ล่ะจนเรามายีแล้ไม่ต้องไหนยีแล้ไม่ชูไหนจินจี้จิงแกแล้ตบอบาตะไลอ่าโอนี่แล้หลูเดียวไม่ชื่อล่ะโอนี่แล้หลูอ๋อ อภังก็ตัดจี้ไปโกหุตาบ่โอมาบ่โซบิ๊ดตู้ตนาอยู่มาตนาบีตันเวก็ไม่ยะยินดอกบานะเวตุ้ยอูมาดอกจีนัตตะล่ะดาภิโอจีนเตียาทีนิดแต่ก้าวเนี่ยเตียาล่ะเสร็จสุ้ยมาเตียาล่ะดาภิโอโลอ่องลุ้ยเต็มไม่ลุ้ยติตะคานาณีเด้ปู่กูไอ้หยาพยาก็แลณีเด้ปู่กูริยอตุ้ยอูล่ะโอซินเยยะฮันมาอีเตียวเตียาเนี่ย 6 เนี่ยชิอะกูไอ้หยาเด้มาแลณีเนี่ย 69 เนี่ยชิละมาไอ้หยาพยาก็ผิดตัวอะกู ဒုက္ခောင်းနဲ့သွားနေရတဲ့ပုဂ္ဂိုလ်တွေဂျိုင်းတောင်းနဲ့သွားနေရတဲ့ပုဂ္ဂိုလ်တွေသူများခွန့်ကြွေးမှာစားနိုင်တဲ့ပုဂ္ဂိုလ်တွေကိုယ်စွန်းကိုယ်လက်ကိုယ်ချိန်မှာမသိနိုင်တဲ့ပုဂ္ဂိုလ်တွေလူမမာပုဂ္ဂိုလ်တွေမရှိဘူးလားအခုဈေးယုံနေပါတယ်သွားရင်နာကျင်ကြိုက်ခဲပြီးနာကျင်နေတဲ့ပုဂ္ဂိုလ်တွေမတွေ့ရဘူးလားအဲ့တော့ဒီနာကျင်တရားကိုငါတို့တဏ္ဍာမှာရှိမရှိဒုက္ခန
ตะนี่ก็สิยောက်มาล่ะไม่ยောက်หูล่ะดาဖြင့်ดีอนามะยောက်ขึ้นอนาลွတ်แต่เตียชามาเว้ลูกเมียใส่กูบูดล่ะเนี่ยตบบ่ล่ะลูกมะมาต่วยแต่เฉิงกะเลมาลูกมะมาต่วยได้ต่วยได้ตอบีดีลูกมะนาได้อลุลุกดอกเมลูกเตียอัธุบูเมียใส่กูบูดล่ะเนี่ยมะกูบูสอยเนาะ ตริยะเนี่ยหลูတွေล่ะไม่ได้หลูတွေล่ะเอ๊ะอมောင်တို့ไม่တို့เอ๊ะไม่ပြစ်ဟာอมောင်တို့ไม่တို့เนี่ยပဲမိပါเนี่ยလဲသာသမီးเนี่ยလဲဆွေမျိုးเนี่ยလဲသူများပြစ်လာကို့ပြစ်လာဒါဖြင့်อมောင်တို့ไม่တို့အပြစ်ဟာอมောင်တို့ไม่တို့เนี่ยล่ะဆိုင်တယ်ယမမင်းကြီးอ่ะแก่လို့ရသေးလားแก่နောက်တစ်ခါသူသိတည်တဲ့ပုံကိုတွေရော တွေ့ဘူးသလားမตาပို့ဘူးကြလားတေသွားတဲ့ပုဂ္ဂိုလ်မှာသူရှာထားတဲ့ပစ္စည်းဘာပါသွားတော့အင်းကဘာများထည့်ပေးလိုက်ကြတော့ဘုဝဇာကောင်းတောင်လဲယူထားလိုက်တာဟုတ်ပလားအဲ့ဒါနည်းနည်းကောင်းနေတယ်တဲ့နည်းနည်းဟောင်းတာလေးဘိုးပေးလိုက်တဲ့ရှင်းသလားဒါဖြင့်ဒီပုဂ္ဂိုလ်ကတေသွားတော့ကိုးနောက်ဘာပါတော့ဘာမှမပါဘူးဆိုတော့ဒီလိုတေခြင်းတရားဟောင်းငါတို့လွတ်သလား ငါတို့ခန္ဓာသည်တည်ရမတည်ရဒါဖြင့်ဒီလိုတည်ခြင်းတရားရှိတတ်တဲ့ခန္ဓာကိုအသေးမဥခင်ညာဥအောင်အားထုတ်တော့မယ်ဆိုပြီးအသေးလွတ်ရရှာမှာပဲလို့မသာပို့တော့စဉ်းစားဘူးလားသူများငိုတော့မျက်နှာငွေမျက်နှာငယ်လေးနဲ့အမှန်တော့သွားတော့ဟာဟီဟာနဲ့တရားတော့လက်တို့ပြီးသွားတာဟိုရောက်တော့မှမသာအိမ်မြင်တော့မှသူများငိုနေတာပြမဟေးဟေးပြန်တဘိုးလေးတတ်ဟမ်မသာလိုက်ပို့ပြီးပြန်လာတော့ကြွေးတာစားပြီးတော့တဟာဟာနဲ
ူတာမသိရင်မြတ်မလားရှုံးမလား
Tapi yang dibawa kau mah abis pih mah abis. Tanya mah biar lu lah, biar yang ni maju lah lah. Biar yang ni maju dah yang dibawa kau mah abis. Tapi amau abis ha. Amau na sayi ni, tercalu ni. Masai musuh, bedu abis bedu kham. Jemaah meninga, eri megoni, aku di megoni, kata lah. Kekek kekek ni lah. Menurut abis di mah, jauh nasi sepati dalalu megala. Karena ngawati lalu mehala. Eh lo kekela ni membeu beu nasi sepa, si si tu ku yogo se, si si se kuba, si tu tengah se napa biasan, yobiasan lu biasa lah. Eh, tapi dah kekela dia ni lah, mieluai dia ni lah. Mieluai dia ni mien ni bima dia ama. Tidak lah, dia ama tidak, ati dia ama sih, dia ama tidak, ati dia ama sih dok. Tiada ni leo aw menira bu, alu alu ya alu tuan, yang wah malu ni masih ada apa? Tiada lana ni dah bahama masih am bau dulu, kau ni mampu langsung oleh mata dah bau. Yo tiada mesti do, adi tiada mesti do, tiada ni leo aw menira bu, kaya kaya mesti kamera orang amari malu la. Tiada ni leo aw menira do, apa je pide, ya mio? Tiada ni leo aw menira do, apa je pide do? Siapa ni? Apa je pide do? Di ngaji alam mana? Erau aku di maji. Tiada mati lo. Adi tiada masih lo. Di mati tiada masih awal lah. Mungkin zat kelengah liri, lada yu liri, tuh ni ada di. Cipu, kembu, nita bu, megalah dabala. Tiada piah ni dah lah. Zati bi badesa. Zati ya canda adalah siapa lah? Jika omeng ye yu ni le luri tuh dah ha. No, ini luo yu o cuy bi tu si seingo me mau biro, wain wain biro, pabo iya bo kapola, tiap piah ni dah lah. Tapi tu o tiap ni loga mah sih sih, tu na tiap o, mami awula, matu awula, ini tu na ha bahale. Juga desa tiap piah ni dah, apa piah ni dah? Tu na ha bahale, juga desa mah tiap mah piah awula. Tu dia apa udahlah, tapi tu dia awak dia apa piahulah. Elo, ini dia ni, gua dia ti si dia luri, ati dia ni dah tahu cah mesuhi beliau ni. Nibah nabi beliau ni mula, beliau ni, ati dia masih dia luar tahu cah dah dah. Jema mereka kekere megong mera lah, alway dong mera lah. Alway dong ngamai ini di kau ni yuti dah lah, nanti dah lah mepi ni mama udah ti bida jema mereka. Karena ngawa memeu, jadi sesiapa memeu, memang ada onade, zati zarab, zati merana, doa hari bersih ulah. Aiy doa hari, tuai dah, dah tanwega, yunie, kami ada di tanah yang agak lunaik, lunaik. Jina dala, tapi ke dala, luwe dala. Tanya apa masih tu? Kau pak wanji mana bersih ulah? Kau kau orang zati doa sih bersih, zarab doa, zati doa, merana doa. Jenar deh no, hari dia hari ni tak boleh dia hari sesuatu boleh dia hari lah. Pada sal, jenar deh lah. Elo hari dua kali sal ni tercekalau nalom tu emi ye, jema menga menu, ngaya meyang on keling. Sini no, hari cai me berunga be lulu bule, udu mengala dia lah horoli menu dia China bule lu, jema menga dari bima menu. Bagus, kami ada uirah amya tu taru korara ubi. Siapa nak? Eh, nama Oh Houdah soye, suara Nabi. Siapa? Aku beru cakap macam tu, ngaji pihak si kain ni dah mahu sih mabal lep, mana naga ni tahu cium tahu cium, lawu ni dah lulu. Jemaah melayu ke mana mahu ngalem ke nama? Siapa? Aku dia aku sih mabal lep, nata buih, nata ni kudo dia, aku sih dia matang wika lihat kuyai, air tang wika dia, kudo ke mana dia? Siapa tu lah? Udengah, kau naga sisi papa, mungkin pahang ani, ogan, nangan ini membiak la. Biak ni dah ha, aku tiba, menu yang kandai ayah biak, atau ayuh yau la, lu ngadi ma peman kami obi ni. Obi ni dah tercampur, nara mati ya ati li susu ni ni huen tuai, menu tu kedin jang tuai, lumiau jang tuai. Tuai ati dejing ti bule luar, tetapi lom lom thare aku tu ku cula lu ya. Siapa? Tuai tambu ha, panai ma lelu. Mewu, menurut tetap lom mata. Biasa nadiakkan nama cuk, maculon thayen.
တရားအသိတလုံးရတာနဲ့မင်းတို့ငရဲမကြဘူးရှင်းလားအခုမင်းတို့အော်အော်နေတဲ့တကယ်ရှိတာယုတ်တရားနဲ့ဇာတိဇရာပြာတိမရဏဒုက္ခရှိမရှိဒီခန္ဓာကြီးကဘာသစ္စာချမ်းသာသလားဆင်းရဲသလားဘယ်ခန္ဓာရရင်ချမ်းသာမလို့ဘယ်ခန္ဓာမြဲသလို့ခန္ဓာမှန်ရင်ဘာသစ္စာအခုမင်းတို့ကိုယ်ခန္ဓာကိုယ်ကြီးသားမြဲသလားမမြဲဘူးလားပြိုလာသလားအိုလာသလားအဲ့လောက်အတိကလေးပေါ်နေတာကိုကမင်းတို့တော့ချက်မြောက်ကြောင်းရှင်းလားသဘောပေါက်သလားဒါဖြင့်စူးစူးနစ်နစ်စူးစူးဆိုက်ဆိုက်လုပ်ဖို့လိုအပ်မလို့อ่ะအဲ့တော့ယမမင်းကြီးမေးတဲ့မေးခွန်းခက်သလားမခက်ပေမဲ့တို့နှလုံးသွင်းမမှန်ခဲ့တဲ့တွေ့စာမိုးရဲ့ကြရင်ယမမင်းကကဲမရတော့မျက်စိမှိတ်နေလိုက်တွားငရဲချလိုက်လို့ तू အာကုသို့ဖြစ်ခံပြီးမပြောဘူးငရဲကယမမင်းကချမှာလားကိုအာကုသို့ကတွားမှာလားတို့မင်းတို့မှာကုသို့ပြန်သတိရခြင်းမရတော့ဘူးယမမင်းကြောက်တာကတမျိုးမေးခွန်းကမအောင်တာတမျိုးဆိုတော့အကုသို့စိတ်တွေနဲ့ဘယ်သွားတော့ဘယ်သွားမလဲအဲဒေအိုးရောက်တော့ဘလို့ကြိုးဆိုမယ်ဆိုတာမနဲ့ပြန်ကြမှနာကြဟုတ်ပလားဟဲ့ဒေအိုးရောက်တော့နင်းတို့ကဒေအိုးဒေအိုးဆိုပေါ့ပေါ့လေးထင်နေတာဒေအိုးအဝင်မှာဘယ်သူတွေကဘလို့ကြိုးလိမ့်မယ်ဆိုတာမနဲ့ပြန်ကြနာကြဟုတ်ပလားဟဲ့အခုတော့တို့စာမိုးဝဲအာလုံးအမောင်တို့အမိတို့အပြစ်ဟာအမောင်တို့အမိတို့နဲ့ပဲဆိုင်တယ်တပါးသောပုဂ္ဂိုလ် ਨੇ ဆိုင်။ဒါဖြင့်အပြစ်ရှိတဲ့လူဟာရောက်မလားမရောက်ဘူးလား။အဲရောက်လာတဲ့အခါကျမှငရဲဒုက္ခဘယ်လိုရှိတယ်ဆိုတာမနဲ့ပြန်ဆက်ပြီးတော့နာကြတာပေါ့။အခုတော့ကိုယ်မှာရှိတာခန္ဓာဘဏ္ဍပါ။ယုတ်တရားနဲ့ဘယ်ယုတ်ပင်နံကိုပိုင်တယ်လဲ။ကဲဒီထဲမှာတရားနာနေတဲ့ပုဂ္ဂိုလ်တွေကိုယ်ယုတ်ကိုကြည်သာမြဲသလားမမြဲဘူးလား။ယောက်ျားတွေရောမြဲသလား။မိန်းမတွေရောယုတ်တရားဟာအမြဲတမ်းအဖန်ဖန်အိုပြီးတော့မနေဘူးလားအိုပြီးရင်နာမယ်နာပြီးရင်သေပြီးချစ်တဲ့လူနဲ့ကွဲတဲ့ဒုက္ခရောမရှိဘူးလားမချစ်တဲ့လူနဲ့ပေါင်းသင်းရတဲ့ဒုက္ခရောမရှိဘူးလားဒါဖြင့်တန်တရားလည်နေတာချမ်းသာသလားဆင်းရဲသလားဘာသစ္စာတို့ဒုက္ခသစ္စာသိတဲ့ဉာဏ်ကမေဃသစ္စာလို့ခေါ်တယ်မေဃဆိုတာလမ်းသစ္စာဆိုတာအမှန်လမ်းမှန်ကိုယ်ကများတို့မှာထွက်ရပေါင်းလမ်းရှိမရှိနိဗ္ဗာန်ရောက်ကြောင်းလမ်းမရှိဘူးလားနဲ့ပြန်ကြတော့အဲ့ဒီအိုနာသေးလွတ်တဲ့နိဗ္ဗာန်မှာဘယ်လိုသွားမယ်ဆိုတာမြင်ကြမယ်နော်အဲ့တော့ဒီနေ့ညတော့မင်းတို့မှာဒီအိုနာသေးရဒုက္ခပဲဆိုတာတို့မှာရှိမရှိအဲ့တော့ရှိနေတဲ့ခန္ဓာကြီးကဘာသစ္စာလဲဒုက္ခသစ္စာလို့အမှန်သိသွားရင်ဒီဘုက္ခဒုက္ခသစ္စာပေါ်မှာတွေ့တာတတ်မဲ့မှုတွေလာအောင်မလားဒီဒုက္ခသစ္စာကြီးအတွက်နဲ့မှုသားပြောပြင်းခိုးခြင်းဝက်ခြင်းတတ်ခြင်းနဲ့စီးပွားရှာစရာအကြောင်းမရှိတော့ရင်သမုဒိယသစ္စာမသေးဘူးလားသမုဒိယသစ္စာသေးရင်နောင်ဒီလိုဒုက္ခရအောင်မလားနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်သစ္စာ၄ချက်ကဲမှဘယ်ရောက်မှာနိဗ္ဗာန်အလိုလိုရောက်မှာလားတရားသိမှရောက်မှာတရားသိမှဆိုတော့ခန္ဓာကဘာသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုအေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုင်းမှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆာသောတတိမလျှော့သောဇွဲလုံးလဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရားကကျွတ်လွတ်ထွက်မြောက်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနားကြစို့ကဲအားလုံးမိုးလေးအေးအေးနဲ့15မိနစ်တရား